ဝိသေကိစ္ဆာရဲ့သဘောတရားကိုဘုရားရှင်ကဘုဒ္ဓံဖြစ်တဲ့
သိမြို့တဲ့ဗျာနမပေးထားတာပါတဲ့တောင်းနားမလည်မှဆိုလို့လိစ္ဆာတခုဘုန်းကြီးတို့ဥမာပြောအောင်နော်ဘုန်းကြီးလိစ္ဆာတခုပါးစပ်ကပြောလိုက်မယ်ဘယ်လမ်းဘလို့သွားလိုက်ပါလို့ကောင်ပြောလိုက်မယ်ပေါ့နော်တိုင်မလို့အဲ့ဘုကမသိဘူးဆိုရင်ဘုန်းကမြေပုံလေးဆက်မပြရအောင်လားဟုတ်တယ်ဘာအစားဆိုတဲ့ပြင်းနေငန်းနေဆိုရင်နာမည်ခေါ်မှမတူဘူးမတူတော့ပုံလေးထုတ်ထားရတယ်ဒါနမမပြောဘဲနဲ့ဒီပုံလေးပြေးပါဆိုရင်မရဘူးလားဟုတ်တယ်ပြောရင်ကတော့ခုပြောနေတဲ့သဘောတကူပေါ့ဓမ္မနာနားမလဲရင်တဲ့ပုံဆွဲပြရတယ်ဘာလို့ပါလဲပုံဆွဲပြရတယ်ဥမာပြေးတယ်ဆိုတာကပုံဆွဲတာပါပဲဥမာပြေးတာပါလေလေပုံဆွဲပြရတာမှန်တာနော်ကောင်းပြီအဝိဇ္ဇိကိစ္စကိုတဲ့ဘုရားနားမလဲမှသို့လို့တဲ့ဘာနဲ့ဥမာပြေးလဲဆိုတော့တော်နဲ့ထဲ၌မသိလည်းသောသူနဲ့တူတယ်လို့ဆုံးပါတယ်။တော်နဲ့ထဲ၌မသိလည်းသောသူနဲ့အဲ့လိုသိရတယ်တဲ့ဝိသိကိစ္စဆိုတာဒီတော်နဲ့ထဲ၌မသိလည်းသောသူနဲ့သိရတယ်လို့ပြထားတယ်။အဲ့အဲ့ဒါကိုယူလိုက်ကြအောင်နော်။မသိလည်းတယ်ဆိုတာကလမ်းပြောက်တာပေါ့ဟုတ်ရဲ့လား။အဲ့ပုဂ္ဂိုလ်ကသတိတဲ့ပုဂ္ဂိုလ်ကဒီအလန်းသွားခြင်းမာတယ်ပြောရင်အရှိကိုအနောက်လို့ပြောရင်လည်းမသွားရဘူးလား။အဲတောင်မကြီးကိုမြောက်ခင်လို့ပြောလည်းမသွားရဘူးလားဘာမှမသိတာဘူးလမ်းပြောက်တာနော်အဲ့လိုပဲတဲ့အတ္တဝါဒီကလမ်းသုံးလမ်းပြောက်နေတာအဆုံးလမ်းရဲ့အဆန်းလမ်းရဲ့နိဗ္ဗာန်လမ်းရဲ့ဝိညာဉ်မော်တော်ဆက်တွေ့တဲ့နေရာမှာမြင့်တမ်းမပေါင်းလို့ဒေါသမန္တပေါင်းရင်ကုသိုလ်လားအကုသိုလ်လားတဘောအိမ်မှာကြားပြီးတော့ကိုယ့်ရဲ့အနာဂတ်ပြည့်ဝနေနိုင်ပါသွားမှာအမောလည်းအခုဆင်းသွားနေတဲ့အဲ့တော့အစုံလမ်းလို့ခေါ်ရမယ်။ဒါဆက်တွေ့တဲ့နေရာမှာမေတ္တာပေါင်းလို့ရှိရင်တော့အထက်မဆန်ဘူးလား။အဲ့အဲ့ဒါအဆန်လမ်းလို့သိရမယ်။အရှိကိုအရှိတိုင်းတတ်တော်မရှိတဲ့အပြင်ဝိကေအစုံနှလုံးသွင်းရင်တော့ဇာတိကုန်မှာမို့နိဗ္ဗာန်လမ်းခေါ်ရမယ်။ဟုတ်ရဲ့လား။ဘယ်လမ်းရှိလဲ။အစုံလမ်းရဲ့။အဲ့အဲ့ဒါကိုပမင်းနေနေကိုညာနေမှာရှင်းရှင်းလေးနဲ့ဘာတွေတွေးတိုင်းတွေးတိုင်းအော်ဒါအဆုံးလမ်းရောက်ပါပြန်ပြီဒီတွေးရတာအဆန်းလမ်းဖြစ်ပြန်ပြီဒီတွေးရတာနိဗ္ဗာန်လမ်းပဲလို့ညာနဲ့ပိုင်းခြားနားလည်ရင်ဝိသိကိစ္စမလာတော့ဘူးမရမယ်ထားပါရဲ့လားအိမ်မီမီလားကောင်းပြီနော်ဒီတော့မအောင်ဘုရားရဲ့တရားကတကယ်မှန်တဲ့တရားပါလားအဲ့တော့ဘုရားရှင်ဒီကတိရဲ့ဘုရားပါလားတရားလေးလေးအနှစ်သာရပါလားလို့နားလည်းမသွားဘူးလားအဲတန်ခါမြလည်းဒါတွေတကယ်ကိုသိလို့ကျင့်တဲ့တန်ခါမြပါလားလို့သိမနေဘူးလားအဲဒါဆိုရင်ပုဇိကိသာသိပါပြီလို့မှတ်ရမယ်ဟုတ်ပေါ့လားအဲ့ပုဂ္ဂိုလ်ဒီမှလည်းပါဘုရားကိုထိန်းကျောင်းနိုင်ပြီလေပြင်မကြောင်းလည်းမထိန်းနိုင်ဘူးလားဟုတ်တယ်ဒါမှမဟုတ်သောတာကအပေမကြဘူးလို့ပြောတာပေါ့နားလည်းမလားအဲ့လိုကဘုန်းကြီးကပြမခံပြီးတော့ဟာအမှန်တော့တဏှာဥပါဒံကံကိုနားကြောင်တင်နေရတာ။သာမောက်ပြီလား။အာမီနော်။စိုက်ပြီးတော့တင်ရရအောင်နော်။ကုသအကုသဆက်တင်ရအောင်လား။မဟုတ်ဆရာဘုရားကြီးအမိရှိတဲ့ဇာတာတစ်ခုထပ်ပြီးတော့တင်ရအောင်နော်။ခမည်းတော်ဟာတဲ့တော်တော့အကဲခက်ညနေပုဂ္ဂိုလ်တွေပဲလို့သူကလေးပြောတာဒီနေ့ကစကားပဲနော်ကိုသိကလူရည်နာတွေကိုတောင်းတာတဲ့အတိုင်းတကယ်ဖြစ်ပေါ်လာအောင်ပြီးနေတွေးနေတာကကုသိုလ်တတ်ပါဗျာတဲ့ဘာသာတော့ကုသိုလ်ရပါဗျာခင်ဗျားတို့ကငါလို့လို့ငါစီမံလို့ရတယ်ထင်တာမှားတယ်လို့ဆုံးမှတယ်တကုသိုလ်တတ်ကြီးကအမှန်အာကြီးတဲ့တတ်မလောက်ဒီအောင်အကောင်လဲဆိုရင်ဖခင်ညာတော်ကိုစောင့်နေတဲ့လက္ခဏာ32ပါးရှိတဲ့လူသားဖြစ်အောင်ဒီစောင့်ပေးနိုင်တယ်လက္ခဏာဘလောက်လဲ32ပါးအခုတော့နဲ့ကုသိုလ်ထက်နဲ့စောင့်တာပါလို့မှတ်ရမယ်အဲ့ဒါကအမနာအားကြီးတဲ့တဲ့သို့သောအလုံးတန်တာမှာရှိတော့ရှိတယ်ဒါမှမဟုတ်စကားမပြောဘူးကြိုင်လို့မရဘူးမမြင်ရဘူးမလက်မလို့ပေါ့လမ်းမလိုပဲလေဒီချောင်းလေးကစကားပြောလားပြောပါဘူးခဏကနဲ့နေမပြေးထားတာလေ
အဲ့အဲ့တက်ကိုဘုန်းကြီးတို့ကသိဖို့လိုတာဟုတ်ပေါ့လားအဲ့တက်ကကုသနာမှာဖခင်ကကောင်းမှုဆောင်စွာကုသလတုပသမရာတာလိယကုသလတုပသမရာကုသိုလ်တရားတွေပြည့်အောင်ဖြစ်ပြောထားတာဒါမှလည်းအဲ့တက်ကဘယ်လိုဟာလဲလို့ခက်ခက်နန်းနန်းမသိပဲနဲ့ဖြစ်လို့ရပါမလားဟုတ်တယ်ဒါထပ်တည်ရမှာနော်အဲနံပါတ်1ကုသနာမှာဘာကိုကိုးစားပြီလဲလို့နံပါတ်1သိဖို့လိုပါတယ်ကိုယ်ကိုသိတဲ့ချင်းလို့ရှိရင်လည်းမေဝန်ထံပြီးကိုယ်ကိုမင်းတော့ကုသိုလ်တက်ကဖဲချိန်မှာပေါ်လာလေလို့လည်းမေးရမယ်ကဲဝါဒသာဖြစ်မနေဘူးလားဝါဒသာဖြစ်တယ်နော်ဒါဘယ်နေရာမှာသူကဖြစ်တာလဲလို့မေးလဲပဲခါဝါဝါလေးဖြစ်နေတယ်အလိုလိုမဟုတ်ဘူးအကြောင်းကြောင့်ပေါ်လာကုသလဖြစ်တဲ့အကြောင်းကိုဒီလိုရှင်းကုသနာကဖြစ်အောင်လုပ်လို့ရပြီလေ။အားရပေါ်လေလို့မင်းလည်းပဲ။ဒါကိုဖြစ်နိုင်ပြီကုမစစ်ပေါ့။ပြန်ပြောမယ်နော်။ကုသနာကုသနာဆိုရယ်လွယ်လွယ်လေးမထင်ကြနဲ့ဖရာပွင့်မှဒါတိအားပါ။ဖရာပွင့်မှပါလေ။အဲ့ဒါဘာကိုခေါ်တယ်လဲ။ဖရာရှင်ကဖောင်မိတ်တော်မူတာလဲ။ကုသနာဘာကိုခေါ်တာလဲ။ဖခင်မင်းရပေါ်လာလဲဘလို့အကြောင်းကြောင့်ပေါ်တယ်လဲလို့မသိရင်ကုသိုလ်တက်ကိုဖြစ်အောင်လုပ်ရပါမလားအေးမကြည့်ဘူးလားအဲ့တဆင်းရင်သေးပြန်တင်အောင်နော်အဲ့တော့ဒါကိုရှာကြည့်အောင်အဲ့တက်တာဘုံတော့နားလေလို့သိနိုင်ရင်တို့ချမ်းသာပြီတကောလည်းကြည့်ပြီဟာပါမလားအာမင်အဲ့ဒါကြည့်အောင်နော်ဖယားညံတော်ကြီးနဲ့ကုသတန်လို့အမိပေးခံရတဲ့သဘောကြီးနံပါတ်1ကကမပြောဘူးကကမပြောဘူးတမန်လူမျိုးလို့ပေါ့နော်ကကပြောလားပြောပါတကယ်ရှိတဲ့သဘောကြီးကကမပြောပါဘူးကိုနည်းကုဟန်နဲ့အမိပေးခံတာလေဟုတ်ရဲ့လားဒါကိုပြည့်ညံ့တဲ့ပရမတ်လို့ခေါ်တယ်ဘယ်လိုခေါ်လဲနံပါတ်2ကအကောင်ထည်ကြီးတွေကိုဘုရားရှင်ကတဲ့ပုံစားပြတာမဟုတ်ဘူးတဲ့သဘောဖြစ်နေပါလေတဲ့။ဘာဖြစ်တာလဲ?သဘောဖြစ်ပါလေ။အဲ့တော့ gain ရပါမလား?မရဘူး။မျက်စိနဲ့ရောမြင်ရပါမလား?မမြင်ပါဘူး။အချက်ပဲနှစ်ချက်တော့သုံးချက်။ဒါကမပြော။ပြန်ဖတ်ပါဦး။သဘောကုသနာရှိတော့ရှိတယ်เนาะတော်တော်သူကကျွန်တော်ကုသိုလ်လို့မအောင်မမြင်ရဘူး၊ခံလို့မရတော့ဟာတိရမခက်ဘူးလားဟုတ်တယ်မသိရင်လည်းဘုန်းကြီးတို့ကျင့်လို့ရပါမလားခက်နေပြီသိထားရတော့လွယ်လွယ်နဲ့လွယ်လွယ်ရောင်းနဲ့လက်တယ်เนาะဒါမှမဟုတ်တောင်မျိုးရှင်သန္တကာပြိဗန္တဆရာတော်ဘုရားကြီးကဘုရားလည်းမပွင့်ရင်ကွယ်တဲ့တို့တွေကဘုရားအကုသိုလ်ဘုရားကုသိုလ်တို့ဒီလိုတော့မလွယ်ပါဘူးတဲ့။ဒါဘုရားဟောလို့သိရမှာနော်။ဒါသိနိုင်ပါလေတဲ့။အရသာလူသိနိုင်တဲ့အာသိခွင့်ရှိပါလေတဲ့။ဥပမာကထရခဲလို့တရားလို့နော်။ချိုးတယ်မပြောဘူးလား။ဘုန်းကြီးကချိုးတာကိုကြည့်ခြင်းနဲ့ဤလိုရလား။ဒါမင်းကိုယ်တိုင်ဝါစားမယ်ကဲ။ရှာဒီမှာယုံနာမောင်လောင်းတော့ချိုးတဲ့အရာလာမပေါ်ဘူးလားအဲ့အရာလာခံစားမှုတဘောကကျွန်တော်ချိုးတယ်လို့အရာလာပြောလားတကားမပြောဘူးနော်အဲ့အရာလာခြင်လို့ရလားမင်းရလားမရှိလို့လားရှိလဲရှိတယ်တကားလည်းမပြောဘူးခြင်လို့လည်းမရဘူးမြင်လည်းမမြင်ရဘူးတကယ်လည်းမရှိဘူးလားအဲ့တိုင်းမဲ့တဲ့ကုသိုလ်အကုသိုလ်ကိုသိနေတဲ့ပုဂ္ဂိုလ်များဒီခံစားမှုနဲ့သိနိုင်တယ်လို့အဖြေတခုထွက်လာတယ်။ဘာနဲ့သိနိုင်တာလဲ?တရားနာလို့ရှိရင်တော့နာတရားနာဉာဏ်ခန္ဓာနဲ့အလုပ်ပါတွဲလုံးတော့စဉ်းစားပြီးနားထောင်ပြီးအလုပ်လုပ်ရမှာနော်။ပေါ့တယ်နဲ့မနာပါနဲ့။ဒါထင်ရခဲ့ရတာကတော့အချိန်နေရာကိုမင်းဖြေနေတယ်ဝါးစားတဲ့အချိန်ရှာကြည့်မှယုံနာမောင်းတောင်းတော့ကြောင့်ဖြစ်ပေါ်တယ်လို့အချိန်ညာပြောလို့မရဘူးလားဟုတ်တယ်ဝါးစားတဲ့အချိန်ရှာကြည့်မှလို့အတိအကျပြောလို့မရဘူးလားကဲကုလူပါဟော
အဲ့ဒီခန္ဓာမူဟာဘယ်ပညာပေါ်လဲလို့မေးရတော့မယ်ကိုယ်ဉာဏ်နဲ့ကိုယ်တော့ဘယ်ဖြေရမလဲဒါဖရာအရာဖြစ်နေတာဘုရားအရာလဲဒါစိတ်အကြောင်းကိုတဲ့အသေးစိတ်တည်တော်မူတဲ့ဖရာရှင်သာနေဖြေနေတာအဲ့မှာဒီလိုက်တော့စိတ်ကအာယုကိုကျက်စားခြင်းတဲ့စိတ်မိတဲ့ဘဝင်းတဲ့ကြောကြည့်ပါဦးစိတ်ကအာယုကိုကျက်စားခြင်းစိတ်မိတော့ဘဝင်းအခါကြောကြည့်ပါဦးစိတ်ကနေရဌာနကဘုံနှလုံးသားပြောတာနော်အဲကအာယုကျက်စားခြင်းဆိုတာကအာယုနေအရေးကိုအကောင်ထင်းပြီးတော့ဆက်တာပေါ့နော်အဲ့ဒါကိုကျက်စားတယ်လို့ခေါ်တယ်ဘယ်လိုခေါ်လဲကျက်စားအစိတ်ကြောင့်သင်ထားပြီးသားဆိုတော့လည်းနေပြီကြည့်ကြည့်အောင်နှလုံးသားမိတဲ့စိတ်ကတစ်ချက်ပေါ်လာရင်အာယုကိုဆွဲခွင်လိုက်ဟုတ်ကဲ့လားအဲ့ဒါနှုတ်စိတ်ကအကောင်ထင်းထက်ခါတက်ခါဖွဲ့တာပေါ့ပြီးဆုံးတာမပြတော့ဘူးလေအဲ့တော့ရုပ်ရှင်ကြီးဆိုဖြစ်မသွားဘူးလားမပြောကြည့်မယ်ခင်တော့အာကိုနေတဲ့အဲကိုနေတဲ့ကျောင်းအတင်းဆောက်ပြီးတဲ့ခံမှာအိမ်တဲ့ကျောင်းတဲ့မင်္ဂလာတူတော့ကတန်ခါဘဏ္ဍပါပြင်တယ်လေဘာရီနဲ့ဆုံးကတ်တယ်လေအချုပ်ဝဲကဘာရီနဲ့ကတ်တယ်လေသူရန်ပစ္စည်းကဘာရီတူတယ်လေဤတဲ့ချတဲ့ခံအဲ့ဒီလည်းဘယ်လောက်ပြင်ထားတယ်လေလို့မေးလိုက်ရင်ဇာလန်လေးလိုရုပ်ရှင်လိုတန်းစီပေါ်မလာဘူးလားအဲအဲ့ဒါကိုစိတ်ကျက်စားတဲ့ခေါ်တယ်ဘယ်လိုခေါ်လဲအဲရောဆက်ပြီးတော့စိတ်အစာစားတယ်နဲ့ဒီဘက်ကစိတ်အစာစားတယ်နဲ့ခေါ်လို့ရပါတယ်တဲ့ဟဲ့နော်အဲ့လိုတွေးတဲ့ချိန်မှာရုပ်ရှင်ဖလင်းကသူပဲဆက်ခါဆက်ခါကြည့်တာဟုတ်အမှန်တော့ပုံတွေလေးတွေကိုဆက်ထားတာဘာလဲအဲအတဲ့ဝင်နေထင်းပြီးတော့ဆက်သွားတာပေါ့နော်အဲ့ဒါမှဒီမင်းဆရာတော်ဘုရားလို့ဟိုတော့ရှိခဲ့ဘူးလေဒီမင်းရင်ဆရာတော်ဘုရားဒုတိယရွှေချင်းတာတယ်ဆရာတော်ဘုရားကြီးတဲ့ဒုတိယရွှေချင်းဘုရားစာပေလေးလိုက်တဲ့အခါမှလည်းပဲဒါဘုလိုဆရာသမားအဆုံးမှရှိပါတယ်ဟိုတော့လေးတဲ့အစာဥတွေတိုင်းရမ်းမဖတ်နဲ့တဲ့အစာဥတွေတိုင်းအစာရင်ဆရာကိုကြည့်ဦးတဲ့တဲ့ဆရာဘယ်လိုပုံကိုလဲကြည့်ဦးနဲ့သူညရင်ကိုပါညမှာပေါ့တဲ့သူညရင်ပါလဲကိုပါညသူကသူ့ရဲ့အတွေးပေါ်ယူဆရမထည့်ရမှာလေသူညရင်ကိုပါညမှာပေါ့အဲ့မှာတော့ပေါက်တာတော့သာဥဖတ်တော့မယ်ဆိုရင်ဘုန်းကြီးတို့ပရိယသာမီပရိပတ်ငခုလုံးပြည့်စုံလို့ယဟန်တာသမုခံရတဲ့ဆရာတော်ဘုရားကြီးတွေရေးတဲ့စာတွေကိုလိုက်စုရပါလားပဲဟောဘုရားမူရင်းနေစုပါတယ်အဲ့တော့မှအတိမှန်တာပေါ့ဟုတ်ရလားအတိမှန်မှအကျင့်မှန်တာပေါ့ဒါစာရွေးဖန်တော့သိထားကြပါအဲ့မှာဒီမင်းဆရာဘုရားဆရာယဟန်လေးယဟန်တိုင်လို့ဆိုရပါတယ်အမှန်တန်စာပြီးပြည့်စုံတာအာရုံစရာကောင်းရေးတာထာတွေ့ရတယ်အဲ့ကအာရုံဆွဲဖွဲ့လိုက်တယ်နှလုံးသွင်းရတယ်အထက်ထက်ဖွဲ့တယ်သွင်းသွင်းတယ်တဲ့အစာစားသလိုပါပဲတဲ့ဒီနှလုံးသားမှာကအောင်ရကောင်တေဇောတန်နဲ့ဟောတာထွက်လာတယ်အရသာလူပဲလို့မှတ်အဲ့ဒါထွက်လာလေတေဇောတန်နဲ့ဟောတာအဲ့ဒါဘုရားကဒီမထားတာအထင်းမဆိုင်တောင်မှဒီအရသာမခံစားမိကြဘူးတွေးရတွေးပြီးစားနေကြတာတော့ဗောလားစားပေါ်လာငလုံးတော့ဒီမထားမိတာအများကြီးမလားအဲတွေးရင်လည်းပဲနှလုံးသားကိုခဲမခက်တာမခံစားကြတာဘယ်သလန်းလူတွေတွေးရင်တွေးရင်နဲ့ဒီမှာနှမျိုးထွက်တေဇောတဲ့နဲ့ခွာရောတဲ့ဖြစ်တယ်။တော့တေဇောဆိုတဲ့စကားလုံးကြီးတဲ့ပါဠိစကား။ဘာသာပြန်တဲ့ခါမှာအပူဓာတ်ကိုလည်းတေဇောခေါ်တယ်။တော်ကြည့်ပါဦး။အေးဓာတ်ကိုလည်းတေဇောခေါ်တယ်။ပြန်ပြောပါဦး။အေးဓာတ်ကိုလည်းတေဇောခေါ်တယ်။အေးဓာတ်ပူရာတိတေဇောဓာတ်တန်မှတ်လိုက်တော့အေးလုံလည်းတေတာပဲအပူလုံလည်းတေတာပဲ။ဟုတ်ပါလား။သူကဒါလေးပါကြောက်ဆရာကောင်းတယ်နော်ဒါပါတော့အဲ့တော့တေသောဆိုရင်အပူဓာတ်ကိုလည်းတေသောအေးဓာတ်ကိုလည်းတေသောဟုတ်ကဲ့ဝါယောဓာတ်ကတော့ထောက်ကန်လှူစားလို့ရှိတဲ့ဓာတ်ကိုသဗ္ဗိယအဟုန်ဓာတ်နာမည်ပေးလိုက်တယ်ဘယ်လိုပေးတာလဲအဟုန်ဓာတ်ဒါပေါင်းလိုက်တော့အပူဓာတ်အဟုန်နဲ့
ေးတာဟုတ်တဲ့နှမျိုးထွက်တယ်ပြန်ပြောပါဦးအမျိုးထွက်တယ်နော်ဇလန်းတကူရုပ်ရှင်ကြီးလိုပဲတွေးနေရင်းနဲ့အစားစားနေဒီမှာအကျဉ်းဆိုင်တစ်လုံးသားမှာတဲ့အမူရအဟုံတော်၎င်းအေးဒအဟုံတော်၎င်းတကူထွက်နေမယ်အမူနဲ့အေးကတွဲပေါ်လို့ရလားအဲ့တော့အေးရအခေါ်ကဘာကြောင့်ပေါ်လဲဆိုတော့ပြောဆရာပြန်ဆိုပြန်တယ်လိုက်ဆိုကြမယ်နော်လူလောကမှာနေရင်လူလောကမှာနေရင်စိတ်နဲ့အာယုံစိတ်နဲ့အာယုံအသင်ကြီးအောင်စိတ်ကြီးအောင်နေတတ်ဖို့နေတတ်ဖို့အေးကြီးတယ်ဒါရောဆရာဖျားကြီးလို့ကောင်းတဲ့တတ်ထိုင်ကောင်းတယ်နော်ဆိုပါဦးလူလောကမှာနေဘာတော့ကိုယ်သိကဖြစ်ရှင်နာလေးတည်းဟာတုံးသိမိပြီးတော့မှပုံဖော်ကြတာလေမအိမ်လိုရင်နဲ့သူ့ဘုံငွေရရင်နဲ့တောင်းတမထားဘူးလားအဲတောင်းတဲ့အတိုင်းတကယ်ဖြစ်ပေါ်လာတဲ့အခါကျအစီအမံသွားရင်ဒီနှလုံးသားကက်ခတ်ကြည့်လိုက်ပူလာမလားအေးလာမလားအေးပါပါအဲအဲ့ဒါကုသိုလ်အကျိုးပေးခြင်းခေါ်တယ်ဘယ်လိုခေါ်လဲကုသိုလ်အကျိုးပေးခြင်းတဲ့ကုသိုလ်တဲ့ဆွဲအားကြောင့်အခုအသင်ပြည်လာလို့ပြောတာအခုတော့ကျိုးပြေးတယ်ခေါ်တယ်။ဒါပေါ့လေ။ဒါကုသိုလ်တဲ့တောက်တာမဟုတ်ဘူးလေ။ကုသိုလ်ကျိုးပြေးတယ်ခေါ်တယ်။ဘယ်လိုခေါ်လဲ။အဲ့တော့ပေါ်ရင်နာပေါ်အပြင်ကအာယုံတွေကိုသွားပြင်လို့မရဘူးတဲ့။အသင်ပြည်ခြင်းနဲ့ဆိုရင်ဥပမာပြင်အပြင်ကပူနေတယ်။ကိုကအေးခြင်းနဲ့အပြင်ပြင်လို့ရလား။မရဘူး။မရကိုစိတ်ကူပဲအလျှော့တင်းလို့ရလား။ဒါပေါ့လေ။ကိုပြင်ခြင်းနဲ့ကအဝိုင်းဖြစ်ခြင်းနေတယ်တကယ်ဖြစ်ပေါ်တာ၄တောင်ဖြစ်နေအောင်ဇာကောင်းတဲ့နှလုံးကအေးလာမလားပူလာမလားအဲအဲ့ဒါအကုသိုလ်လို့မှတ်ပါဘယ်ခေါ်လဲအကုသိုလ်ဖြစ်ကျင်တာနဲ့ဖြစ်တာနဲ့အစင်းပြင်းတော့အေးမသွားဘူးလားဒါကုသိုလ်အကျိုးပေးတယ်ခေါ်တယ်ဟုတ်လဲမလားအကျိုးပေးတာတသက်နော်အကုသိုလ်ကြတော့ကိုပြစ်ကျင်တာနဲ့ဖြစ်တာအစင်းပြင်းတော့ပူမနေဘူးလားအဲ့ဒါအကုသိုလ်ဟောပေါ့လားနည်းလည်းမယ်နော်ခွဲနေပြီဒါအေးတယ်မှာတခါဘုရားရှင်ကကုသိုလ်အေးတကဘလူဟာမျိုးလေတိဆောက်ပုံကြတော့ဖြင်းနေကြတော့တတ်တော်သူငါချင်းတဲ့တပတ်သားရင်ထဲမှာစိတ်တိုင်းကြမျောသွားအောင်တောင်းတာအဲသူမျောသွားအောင်ဖြင်းနေလေသူပြည့်စုံသွားတာကိုဝမ်းသာတဲ့ပီတိအပျော်တဲ့အဲ့ဒါကုသိုလ်ပဲဟောပါလားအေးမနေဘူးလားအေးတယ်အိမ်တက်ရှိတော့ကြာကိုကညှို့လိုက်တဲ့အာယုံကြီးဟာဖြစ်ရှင်တာအစဉ်ပြေတော့တာအကျိုးပြေတော့တာပြေလို့ရမလားညာစဉ်းစားတော့ဥမာဖြစ်ရင်အစားနဲ့ပတ်သက်လို့မနေ့ကပြောခဲ့တဲ့ခွေးအံ့ညွေးတဲ့ယဟန်ကြီးခွေးလေးကမတောင်းပုဂ္ဂိုလ်နဲ့သူစိတ်တသားနဲ့ထတ်တူခွေးလုံးသားနဲ့ထတ်ထားသလိုနော်ခံစားပြီးတော့အာအံ့ညွေးလိုက်ရင်ခွေးလေးပြောရင်ထတ်တူပြောရင်ကိုယ်ပဲစားသလိုပြောတာကိုယ်ကိုနဲ့သူစိတ်ဒီစားတွေးဖြည်ကြည့်ပါဦးကိုယ်ကိုနဲ့သူစိတ်ထပ်ပြောပါဦးကိုယ်ကိုနဲ့သူစိတ်လွယ်ရမထင်းနဲ့တော့တစ်ထက်သေးဖြစ်တာကိုယ်ကိုမိနေတယ်သူ့ဘက်ကအပြစ်ခံတာအမိခင်နေရာကြံကြည့်ပြစ်တာစီမိရောမမိနဲ့တော့ကိုသားလေးရခင်မိရလို့ငိုရင်အမိရပြည့်ကြိုင်နေပေါ်မနေဘူးလားတစ်ထက်သေးခံစားတာလေခင်မခွင့်ရင်လည်းကလေးကမဟာဘူးအမိရဟာမနေဘူးလားဟုတ်ကဲ့အမောက်လားတစ်ထက်ခံစားတာလေနဲ့လိုက်ပြီနော်အဲ့တော့ခုနခွေးလေးအံ့ွေးတဲ့ယဟန်လည်းပဲတစ်ထက်ထက်ခံစားပြီးတော့ဟာကိုလုံးကတော့ကိုကိုလုံးပဲတဲ့ဘဝနှလုံးသားနဲ့တစ်ထက်ထက်မှာလုံးပင်ထားတာနဲ့လိုက်ပြီနော်အံ့ွေးလိုက်ရင်ဟိုကခွေးလေးဟာတို့စားရင်သူပြောရင်အေးမနေဘူးလားအေးအဲ့ဒါကုသိုလ်နဲ့လိုက်ပြီဖန်တာပြည့်စုံတာကိုဖန်ကြီးလေးရဲ့ပြည့်စုံတာကိုထပ်ပြီးပြောပြောနေတဲ့အေးတဲ့ကကုသိုလ်ထမ်းတော်ပေါ့လားသူတောင်းတာကပတ်သားပြောင်းတောင်းတာလေပြောင်းဖန်တီပြောတဲ့ခါမှာဝမ်းသာတဲ့ပီတိမှာကုသိုလ်တက်တွင်းနေခေါ်တယ်။ဟဲ့လေမလားအကျိုးပေးတာကြတော့ကိုကအဝိုင်းလိုချင်တယ်ဆိုအဝိုင်းဖြစ်လာရင်ဒါအကျိုးပေးပြီ။ဟောပေါ့လား။ဘာကြောင့်လဲဆိုတော့ပတ်သားစိတ်တိုင်းကြဖန်တီပြီးပြောတဲ့ပီတိထက်ထားလို့သူတော့အကျိုးပေးကိုလည်းစိတ်တိုင်းကြဖြစ်တာ။ကိုလည်းဗါတယ်လေ။တော့ပေါ့လား။ညပြောမယ်နော်။ပတ်သားစိတ်တိုင်းကြအစမ်းနဲ့ပတ်သက်လို့ခုနကယဟန်ကိုပြန်ကြည့်
မတော်မဲနဲ့အံ့ရတဲ့အရှမ်းပဲဝါတော်ကြီးပြောတဲ့ပိဋိသူရမထားဘူးလားအဲလက်ခံဒီအိုက်အားရှိတော့အဲ့တတိကမီးပြီးတော့စိတ်ကဆွဲတော့တာပဲဆွဲတော့မှဆွဲတဲ့ညွှတ်လိုက်ရင်သူ့ဆက်ကွင်းထဲမှာမီးတဲ့ဒေဟန္တမအီဆွဲမှအမနေနိုင်အရှမ်းပဲပဲရတော့လားဘာပေါ့လားအဲ့တော့တော်ထဲမှာသိမြင်မှန်နေတဲ့လက်ဒီလည်းမနေနိုင်ဘူးသိကံညွန်လိုက်လူကဖန်သိပြီးလောင်းရတာပဲ။တော့ပါ့မလား။အဲ့ဒါစိတ်တိုင်းညာဖြစ်တာဒီကုသိုလ်ဇာတ်ကအကျိုးပေးခြင်း။ဟဲ့လေညာကုသိုလ်ဇာတ်သွင်းတာကြတော့တပတ်သားစိတ်တိုင်းကြပြောတာကိုခံစားခြင်းလို့ပြီးလဲပြီးတယ်ထပ်တူပြောတယ်ပြီးပြီးထည့်တယ်။တော့ပါ့လား။အဲ့ဒါကုသိုလ်ဇာတ်သွင်းတာ။အားပေါက်ကြလား။ဟဲ့လေတယ်နော်။အောင်ပြီဒီတော့ဇာတ်ရိတ်မရှိတာဖြင်းလေလူလောကမှာနေရင်အရှင်ပြည်နဲ့ဆိုရင်အပြင်ကတော့ဝိုင်းရင်လည်းညဝိုင်းလို့လိုက်ရင်အေးမနေဘူးလားဟုတ်ပြီတိုက်ခိုက်ပြောဆိုလိုက်ရင်မတ္တာကံကျူးပြီးနားလည်နေတော့ကြောင့်မြဲတဲ့အလျှော့တင်းနဲ့ရင်အေးအောင်နေကုသိုလ်ဖြစ်မနေဘူးလားအမြတ်တာပေါင်းမှကံကျူးပြီးပိုင်းမှရလွယ်ပါမလားလွယ်ဦးတော့မတ္တာကောင်းပြီပြန်သွားလိုက်အောင်အဖြေပေါ်လာပါပြီအဲ့မင်းဝင်နေဖြေလို့ရသွားပြီကုသိုလ်ဇာတ်လို့ဘုရားရှင်မိန့်တော်မူတဲ့သဘောတရားဒီတဲ့စိတ်ကနေအေးကိုအကောင်းထင်းပြီးတော့ဆက်တွေ့တဲ့အခါပေါ့နော်အာယုန်တွေတွေ့တဲ့အခါဒါကြက်စားတယ်ခေါ်လဲနော်နေရာဌာနနှလုံးသားမှာတဲ့အကြောင်းကတော့စိတ်နဲ့အာယုန်အစင်ကြီးကြီးမှာစိတ်နဲ့အာယုန်မှာလည်းဖြစ်ချင်တာနဲ့ဖြစ်တာအစင်ကြီးတာအဲ့တော့ကုလိုယနာတောင်းတလို့အစင်ကြီးတာကုသိုလ်အကျိုးပေးခြင်းခေါ်လဲနော်အဲကိုကတောင်းတာမှာအကုသတ္တဝိနာကျတော့တစ်ဖက်သားကိုမေတ္တာနဲ့သူပြောတော့ခံစားခြင်းလို့သူ့အတွက်တောင်းတာပြီးတယ်သူပြောလဲပြောဝမ်းသာမသွားဘူးလားအဲအဲ့ဒါကုသိုလ်တွင်တာပဲဟောပေါ့လားနားလည်မလားဟောပေါ့လားကုလိုယနာရလို့ပြောတာကအယူပေးခေါ်တယ်အခေါ်တယ်ယူပေးနားလည်မလားအဲ့ဒါကိုတော်လုံးမဟုတ်ကုသိုလ်တက်ကဆွဲပြေးတာနားလည်ပြီနော်အဲတစ်ဖက်သားရင်လည်းပြောသွားအောင်စိတ်ထဲကြောင်တောင်းတာပြီးတော့ပြောင်းဖန်ကြီးလေရဲ့တာဝန်နေတာတဲ့ပြည်ပြူထည့်လို့ရှိရင်ကုသိုလ်ကတွင်တာအောင်ပါလားအဲ့တတိရှိတဲ့ယုတ်ကသူ့မိတဲ့စိတ်ကြီးတဲ့စွာရှိသွားပြီအောင်ပါလားအဲ့လိုမဟုတ်လို့ဖန်သားကိုတိုက်ခိုက်ပြောဆိုနေမယ်မကောင်းနေပြောနေမယ်ဆိုရင်ကြမ်းတမ်းမလာဘူးလားအဲကျောင်းနံပါတ်ပိတ်ထားဖြစ်တာကြီးတယ်ဒီကနေ့ဆယ်ရက်မှာကျောင်းလူတဲ့ပုဂ္ဂိုလ်မနှောပေါ်တယ်အရန်မုန်းမလိုက်တယ်တော့မရသေးခြင်းဘူးအရန်ကြီးကိုမနေသေးခြင်းဘူးပြစ်ပယ်ခြင်းနဲ့တွေးချာတော့မှတည်သွားတယ်အကုသို့တော့မဟုတ်လားရအကျိုးပေးကြတော့နေရစားစရာမရှိတော့ဘူးပိတ်တာဖြစ်မှာတော့ဘူးလားတော့ပေါ့လားအဲ့တပတ်သားရင်လည်းပြောအောင်ဖဏိလေရဲ့တပတ်ရတာပြောပြီးပိဋိဖြစ်နေမယ်ဖာဏန္ဒကြီးဖယောင်းကြီးသဘောကြီးကြလို့ပြည်သူကပြောတော့ကြောင့်ရစွာပြောင်းသွားတော့ဒီတိုင်းညာဖြစ်မှာပါဘူးလားသောပေါက်လားနားလည်ပြီနော်အဲ့ဒါတကယ်ဆန်းကျင်တဲ့သဘောပါပဲကြည့်တော့ရိုးရိုးလေးနဲ့အမှန်ဆန်းတာရပြီနော်အဲ့ဒါဖြင့်တခါထပ်ပြီးတော့သူစဉ်းစားရအောင်နော်ဒီဘုရားရှင်ကိုယ်တော်မြတ်ကြီးကဒါဝန်နားလည်တော့အာတဲ့ဒီကြောင်သားမာယီတရားကိုလည်းပဲနတ်ပြောင်ဆောက်ချောက်ပြန်နေတဲ့ဇလန်းရှိခဲ့တယ်နော်နာမည်ကစန္ဒီလို့ခေါ်တယ်စန္ဒီလို့ခေါ်တယ်ဘယ်လိုခေါ်လဲအမျိုးလုံးကနောက်ထားတဲ့အပိုင်းဆိုတော့စိတ်ဝင်စားဘူးလေပြက်ပြက်ခံနေဘောပါဘုရားကလည်းညံတော်နဲ့ဖြန့်ကြည့်တော့ဩဒီနေ့နွားခွေလို့တင်းမှာတဲ့မတည်ခင်ငါဖဲနဲ့တွေ့လို့ကုသိုလ်ဖြစ်ရင်လက်ဖြစ်မှာလက်မိကြရင်ကုသိုလ်ဆက်ပြုရင်တန်တာလွတ်နိုင်နေပေါ့တော့ပေါ့လေဒါဘုရားရှင်ကဆုံးခံသွားရင်တဲ့တန်ခါကြီးလည်းပါပါတယ်အဲ့ပုံနေမကြီးလည်းလမ်းပဲကိုလမ်းကြောင်းပြောင်းလိုက်တယ်ဟိုရှိကလမ်းကျင်းမှပေါ်ပါတယ်အဲ့ဘုရားရှင်ကသူ့လမ်းတဲ့ဘက်မှာသူကတောင်းဝေးထောက်ပြီးတော့လာနေတာတောင်းစားတဲ့ပုံနေမကြီးနာမည်ရပါတယ်စန္ဒလီတဲ့နော်တောင်းဘုရားရှင်ကတဲ့နောက်ခွင့်မဲ့နေရာမရောက်ခင်မှာရှင်နာမှာရိုက်ပြီးတော့ရှင်ကကာပြီးရထားလိုက်တယ်ပုံနေမကြီးမသွားတတ်တော့ဘူးတဲ့
အဲ့ဒါရှင်မောကလညာဘုရားအကြံကိုရိပ်ပြီးတော့ရှေ့ကိုတက်ပုံနေမှကြီးတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကတင့်အတွက်တိကျတတ်တာပူဇော်ခံမှုလို့ကြွလာတဲ့လူတွေကတော့လိုက်ဆိုတော့ဘုဝန္တာလိုက်တာအဲ့ဒါမျိုးအုပ်ချုပ်တဲ့ရှင်မင်းမင်းတွေကိုယ်တိုင်တတိတွေကလည်းအများကြီးအတဲ့တန်ပူဇော်တဲ့ဘုရားရှင်ကသူ့အတွက်တိကျတတ်တာပူဇော်ခံကြွပါလေဆိုရင်ပြောမနှောဘူးလားဖြစ်ပေါ်တို့နိုင်ငံမှာကဒီလိုဆရာဘုရားကြီးတို့ဆိုအချိန်မှကြီးတယ်မလားဘယ်မှာတက်တက်ငါပူဇော်ခံလို့လာမယ်ဆိုရင်ဝမ်းမသာဘူးလားဟောပြောမှာပေါ့ဘုရားဘုရားကပူတာပေါ့အဲ့တော့အေးတာပေါ်မလာဘူးလားအဲ့အဲ့ဒါဘုရားလူရင်တာတဲ့အဲ့လိုအေးသွားတာနော်အဲ့တော့မော့လည်းကြီးလိုက်ရောဘုရားရှင်ကရောင်ရောင်၆ဆက်လွတ်ထားတယ်ဆိုတော့အဲဒါအေးမသွားဘူးလားဘုရားကိုချစ်တယ်မြတ်တာပေါ်မလာဘူးလားဟုတ်တယ်သစ္စာဣဒ္ဓတနာပေါ်ထားအောင်နော်အိမ်မှာစက်ပုံလေးပါတဲ့တဏှာဥပါဒံကံနေရာလေးမှာကမ္မဝဉာဏ်မှာဘုရားဘဝပြောင်းခိုင်းတာပါပဲမျက်စိရနေမြင်နေမနှောတိပေါ်တယ်အတ္တဝတိဆက်တယ်မေတ္တာလည်းပေါင်းလိုက်တာဘာပေါင်းတာလဲဘုရားကြီးပြီးတော့အယံချစ်တဲ့တဲ့နဲ့ဆက်တာကရွေးချယ်တာဘုရားကိုကြည်နေခြင်းတော်ခြေလုံးလုံးကလည်းကြည်နေခြင်းတာချစ်တဲ့စိတ်ကပေါ်မနေဘူးလားကမ္မဋ္ဌာန်းချစ်တော့အေးတာပေါ်မနေဘူးလားဟုတ်တယ်အဲ့ဒါအရှင်ဟောကတဲ့ယုတ်ဒီပုံပြောင်းသွားတာပဲဘုရားကြီးတော့လူပဲပုံတော့တောင်းတဲ့ပုံနဲ့မှကြီးဘုရားကြည့်တာတိုင်းတကူပြောင်းတာဘုရားစောင်းဘုရားကြည့်တာအဲ့ဒါရက်ပြေးနေတာနော်ဟောလည်းကတော့လေပီတိဖြစ်တော့တာဟောလည်းမောကြီးလည်းကတော့လိုက်နေအချင်းကြကြပေးလိုက်တယ်ပေးပြီးတော့စားထဲမှာဘယ်လိုပါလဲဆိုတော့တဲ့နတ်ဖြေရန်တော်လာပြီဟူတည်တည်ဖြင့်တဲ့ဗာလည်းလေဒီရပြုတဲ့ကံအရှင်အဟုန်ကလက်ပြီနဲ့ချိန်မိအောင်လိုင်းချိန်မိအောင်ပေါ့နော်ဘလို့တည်တည်လက်ဖြစ်အောင်ဒီခေတ်တော့လိုင်းနဲ့အွန်လိုင်းချိန်တယ်လို့ပေါ့စာပုတ်မယ်ဆိုလို့ရှိရင်ဟိုကလိုင်းဖွင့်ခင်ရတယ်လေလိုင်းချိန်မှလိုင်းတယ်မှပို့လို့ရတာမလားဖုန်းနေပြူရမလားဟင်နော်မက်ဆေ့ပို့ရမှလည်းဗိုင်ဘာနဲ့ပို့ဖို့တခါအီးမေးလ်နဲ့ပို့ဖို့ကလုတ်ဖွင့်ခဲ့ပုံစံဖွင့်ခဲ့ရသေးတယ်။လိုင်းတိတ်ပြီးဒီမှာစာရိုက်ပို့လိုက်ရင်မရောက်ဘူးလား။အဲ့လိုပဲဘုရားရှင်ကအဲ့လိုင်းချိန်တာဘုရားမိတာတည်တာတဲ့။နှစ်ဘလို့တည်စီလက်ဖြစ်မဲ့တိုင်းတိုင်းရောက်ဘုရားစောင့်နေသေးတာ။ပြီးတော့မှလက်ဖြစ်ရန်လုံလောက်ပြီးဟူတည်တည်ဖြင့်ထားပဲခဲ့သွားတာ။အဲ့ပုံနဲ့မှကြီးကပီတိဖြစ်ပြီးတော့ကြံနေခဲ့တယ်။တန်ခါတန်လဲဆိုတော့ဆက်ဆက်သွားရတော့နွားကနွားမကြီးကပြန်မလို့ခွေ့တာပြလိုက်တာပွင့်ကြီးမီးတည်သွားတာတော်တော်သူ့ရဲ့အရှင်ဟောနောက်ဆုံးမြေအရှင်ဟောကဇောကနတ်ဇောလီဟောလာကုသိုလ်ကလက်ဖြစ်နေပြီဘာပေါ့လဲတည်တည်ခြင်းပဲတဲ့ဒီမှာမီးလို့မရတော့ဘူးဒီမှာနှလုံးသွင်းမှာမီးဖို့ရသေးလားအဲ့မှာဓာတ်ပြူရာလက်မှာဘွားကနေအိမ်မှာလည်းဒီမှာလက်မီးသွားဖြစ်တယ်အဲဒီခေတ်တော့ပြောလို့ကောင်းပြီနော်ပုံနေနေတဲ့ဖုံးနေတဲ့ဒီဖုံးနဲ့အဝေးကြီးနိုင်ငံခြားရောက်ပြီဒီကေရဓာတ်ပုံတွေပို့လို့မရဘူးလားဒါလည်းပို့လို့မရဘူးလားဟုတ်တယ်အကလည်းမချမ်းတော့ဒီကသုတိတန်းဖြစ်တာပဲဓာတ်မတွေရောက်ပါမလားမရောက်ပါဘူးလက်မတွေရောက်ပါမလားအဖေကအဲ့ဒါကိုသိကျွမ်းကျင်တာဖေကသိတာတွင်းနေရင်လည်းလက်ဖြစ်လောက်ထိအတိုင်းသာစောင့်နေတာလက်ဖြစ်ဖို့လုံလောက်ပြီဆိုတော့မှဖေကထားပဲခဲ့တာသဘောလားအဲ့လိုကြီးနော်ပြန်ပေါင်းရတယ်ဆက်စဉ်းစားတယ်ဒီထဲမှာပြောင်းလဲတာရှိကိုရှိရမယ်မရှိသေးဘူးလားအဲ့တော့နှလုံးမင်းနဲ့ပြောင်းတာကဘယ်လိုပြောင်းလဲလို့တိတိကျကျတော့ဉာဏ်ဒီမှာရှောက်ရှာကြည့်တော့ဘယ်ရောက်ကြမ်းတာပဋ္ဌာန်းမှာပါတယ်ဟေတုပစ္စယောမှာပါတယ်ကုသိုလ်ရဲ့အရှင်ဟိုဟိတ်အကုသိုလ်ရဲ့အရှင်ဟိုဟိတ်ကြီးရှိတယ်အဲ့ဒီဟိတ်ကြီးကဘာနဲ့ပြုလဲဆိုရင်တဲ့တိပင်ရေသမီးကဲ့သို့သောတရားပြောကြည့်ပါဦးဘုန်းကြီးကဘာလို့သဘောပေါက်လဲဆိုတော့ဘုန်းကြီးဘွဲอยู่ခဲ့တာကမာတိပန်ဒီတက်ခဲ့တာကယုခဗေဒအမိချာနဲ့မော်ရင်းနဲ့တက်ခဲ့တာဆိုတော့တိပင်ကအသေးစိတ်တင်ရတာဒီအမြင့်ဖြားလေးမှရှိရအမြင့်ထက်ကလေးစားဟိုးအညော့ဖြားဒီဆက်တယ်ဘုန်းနဲ့အသေးစိတ်တင်ရတာအောင်ဖျားဟိုတိတ်တော်ကြတာအလုံးတွင်နေတွင်နေဟာအမြင့်အမြင့်ကရှိတယ်ရတမြင့်ကနေဆုတ်လိုက်တဲ့ကြီးဟာ
ကောင်းတဲ့တဏ္ဍာရီဆိုရင်တပင်လုံးကလမ်းမတော်ဘူးလားအဲ့လိုပေါ့အမောက်လားလုံးတဲ့တာတပတ်သားကိုကြည့်တကယ်ချစ်တကယ်ပီတိဖြစ်ရင်တကောလုံးကအယောင်တောင်ပြောင်းလဲသွားတာဟောပေါ့မလားတကယ်မကောင်းတဲ့ရေညံ့နေရေဆိုရင်တပင်လုံးကကျိုးကြမတော်ဘူးလားအဲ့ဒွါသနဲ့ရှင်အပြစ်တွေတင်ပြီးနဲ့လောင်မလာဘူးလားဟုတ်တယ်အဲ့အဲ့ဒါကိုဖခင်တရားဟောပေးခဲ့တော့ဘာသိတဲ့ဘောကြအတိုင်းမလို့ဘယ်တော့နားလည်အောင်သင်မှုကြတာခင်းရင်သူကဆဲလေးကြီးနဲ့ဆက်လိုက်နေကြည်ရတာရပြိုင်ဆိုတော့တိတ်မလွယ်ဘူးဆိုတော့အကြံအိုက်တုံးမှာဘယ်လိုလဲတော့တရားမလဲလို့တွေးတော့မှာအလွန်ခဲ့တဲ့ဆက်နှစ်ကျော်လောက်တာပေါ့နော်ဂျပန်နိုင်ငံမှာဘုရားရှင်ပြပေါ်ဘူးလေသူကကုသအကုသကိုသူကအသေးစားထောက်ခံပြနေတဲ့ပုဂ္ဂိုလ်ဖြစ်နေတာသူနာမည်အီမိုလိုလို့ခေါ်တယ်ဗုဒ္ဓဘာသာပဲနော်သူကတဉ္ဇံဖမံရေရဲ့ခရစ်စတန်လေးတွေကိုဓာတ်ပုံရိုက်ပြီးလေ့လာတဲ့ပုဂ္ဂိုလ်။အမှရေကိုအေးအောင်ခဲလိုက်တယ်။အဲတုံ့ရည်လေးဆိုရင်ရေခဲဖြစ်မသွားဘူးလား။ရေခဲဖြစ်သွားတယ်နော်။အဲရေခဲကိုတခါအနုလက္ခဏာ25အထိတုံ့ရအောက်ကိုတခါထပ်ပြီးအေးလိုက်တာ။အေးတော့အပွင့်လေးကြီးပုံဆောင်ကလေးလိုဖြစ်ကုန်တာ။ပုံလေးကြီးအဲ့အပွင့်လေးကြီးကပုံဆောင်ကလေးကိုဓာတ်ပုံရိုက်တဲ့ပုဂ္ဂိုလ်အဲ့လားပေါ့နော်ပုံစံမျိုးစုံလေးတွေကြည့်သဘောကျလို့ရိုက်နေတာဒီနေ့ကျတော့လုံးဝမရည်ရွယ်ပဲနဲ့တဲ့ကုသအကုသသူသွားတွေ့တာနားလဲတခါနဲ့မှတယောက်ထဲအီဒီပလင်းကြီးကအီဒီပလင်းကြီးကယူယူဖန်ခွက်နှစ်ခွက်ခွဲလိုက်ပြီဖန်ခွက်နှစ်ခွက်ခွဲလိုက်တယ်အဲ့မှတစ်ခွက်ကိုအရင်ယူပြီးတော့ဟာတယောက်ထဲတယောက်ထဲနော်အေးကနေသွားထက်တော့ကျမ်းမှတွေ့ရတွေ့ပြီးကပြန်လာပဲဘာကြီးထဲရနေတရားပိတ်ထုံးစံအတိုင်းပဲ -25 ကြီးအေးလိုက်တော့ခက်ဆက်ဖြစ်သွားတာပေါ့ဘာဖြစ်သွားလဲခက်ဆက်တော့အပွင့်လေးတွေဖြစ်သွားတယ်အဲ့ဒါလေးတို့ကနှစ်ခွက်ကူကပြန်မှတ်တမ်းနဲ့ဓာတ်ပုံရလိုက်တော့နှစ်ခွက်ကမတူဘူးတဲ့ငယ်အောင်ဆရာရေးတွေ့ရင်မတူသင်ဘူးလားမတူပါဘူးအဲ့မတူတော့ဘူးတဲ့ဒါမတူတော့ကထိုင်စဉ်းစားတော့ကဘာကြောင့်လဲအကြောင်းရှာအနားမှလည်းဘယ်သူမှမရှိဘာမှလည်းသူမရောဘူးသူမတူတဲ့အကြောင်းကိုတရားလို့ကမရဘူးနောက်တော့တစ်ခုပဲကျန်တော့လေပထမတစ်ခွက်သေတော့ငါတွေးတဲ့အတွင်းနဲ့ဒုတိယတစ်ခွက်သေတော့ငါတွေးတဲ့အတွင်းနဲ့အတွင်းမတူတာပဲရှိတော့တယ်ဘာမှတူတာလဲအဲ့တော့အတွင်းစိတ်လိုက်နဲ့အနားမှရှိတဲ့ဒီရေခွက်တွေနဲ့တရားမှုရှိတယ်ဆက်ဆံမှုရှိတယ်သူနားလည်းသာပိစွန်းနေသာအမှန်သာပေါ့လေပိမေတ္တာကြောင့်မလို့ဒီထက်မှတက်ပြတကယ်ပြောင်းတာရှိကိုရှိနေတယ်။သူကအဲ့ဒါကိုရိမ့်မိသွားတော့မယုံလုံးလို့ပေါ့နော်ဆန်းလုံးလို့16နှစ်အချိန်ပြန်ပြီးဆန်းတော့တာဘယ်လောက်ကြာလဲ16နှစ်တော်တော်လေးပုဂ္ဂိုလ်နော်သူ့ကိုကျေးဇူးတားတင်တာ16နှစ်ပြီးမှကဘာကိုဓာတ်ပုံနဲ့ပြင်ရတာဒီဘက်ကိုဂိုင်းပြီးတော့ကယေရှုတင်မာလည်းဖြစ်ပါတယ်နဲ့မေတ္တာအေးလိုင်းပို့တာဘုလို့ရှိရင်အေးလိုင်းရဲ့အားကြောင့်အဲ့မှာရေရခစ်စင်ညာတဲ့ဘောချက်တဲ့ကစုစည်းပြီးတော့စိတ္တကြစုကိုဆွဲအားဖြစ်သွားတယ်အာအောင်သာကောင်းတာနော်စုဆိုင်ပြီးတော့တအားအေးအောင်ပို့လို့ရှိရင်အယောင်တော်တောက်လာတာတွေ့ရတယ်တဲ့တတ်ကြဘူးလို့စုစည်းသွားတာဟုတ်ပါလားနေလုံးကြီးရဲ့ဒီမှာဂျူလေးတွေပတ်ပြေးတာရှိတယ်မလားအဲ့လိုပဲဖွဲအားဖြစ်သွားစနစ်ရောက်ကိုဖွဲထားတာအဲ့ဒွါသားနဲ့ဒီဘက်ကိုကြည့်ပြီးအပူလိုက်နဲ့စိတ်အပူလိုက်နဲ့မန်နေငောက်တယ်ဆိုရင်အကြောင်းလဲမတောက်ဖျော်ဖျဲနေဖြစ်ကုန်ရောစနစ်ရမစုပြီးဆွဲအားမရှိဒါကိုလေးနော်သူတရားတပ်ပုံနဲ့တရားမြင်ရနောက်တခါဆန်းဝတခါဆန်းဝတခါစမ်းမြန်တယ်ဆန်းနေမလဲသာလိကြီးသာတယ်ရှင်းစကားရှိတယ်စကားနောက်တရားပါပြောကြည့်ပါဦးသာမောတရားပါဒီမှာရေးထားတာမျိုးရေးထားလဲ Thank you I like you ကယေရှုတင်ပါတယ်ချစ်ပါတယ်လို့ပြောတာပေါ့ယေရှုတင်ပါတယ်ချစ်ပါတယ်ပြောတော့ကဲမေတ္တာပါမသွားဘူးလားနှလုံးအေးမသွားဘူးလားအဲ့မှာစိတ်ကမြတ်တော်တစ်ခါမှဂရိတသိန်းရောလေအဲ့ဒါနော်အနည်းဆုံး20ကံလောက်တော့ကြာတာပေါ့တ
Thank you, I love you. ကျေးဇူးတင်ပါတယ်ချစ်ပါတယ်ဆိုရင်တစ်ဆက်ကနှစ်ဆက်ကရမသွားဘူးလားရိတ်ကတဲ့အချိန်ကဒီသိန်းဟို48ဆန်းနှစ်ခါမြောက်အားလားဘာပေါ့လဲမင်းတို့နှစ်ခါဒီအစက်ကရင်48ပုံတစ်ပုံလေးတက်ကလေးသိန်းကို48ဆန်းမြောက်ခန္ဓာစထားမြောက်ရိတ်ကတဲ့လိုက်နေနေလားညာလားအဲ့မှာတက်ပြူလာတဲ့ဆန်းဒီမှာသွားပြီးတော့လိုက်နေတက်ပြူပုံကအေးလိုက်တက်ပြူလဲခေါ်တယ်နော်ဒီဘက်ကျတော့ဘယ်လိုရေးထားသလဲ I hate you you fool အယူမုန်းတယ်လို့ပြောတာအယူမုန်းတယ်ကတော့ဒါကမပါဘူးလားအမှုလိုက်ရရိုက်ခံသွားတာတစ်ဆက်ကံဆိုရင်မင်းကအမှုလိုက်နေရနည်းလားများလားအများကြီးနေတက်ပြူတာအဲ့ဒါဖတ်တိုင်းဖတ်တိုင်းဟာလူတိုင်းရဲ့အမှုလိုက်နေအေးလိုက်နေရခရစရာတက်ပြူနေကြတာရိုက်ကြသွားတော့တဲ့မေတ္တာလိုက်ရတဲ့ဇံဝါလာတယ်ဒေါသအမှုလိုက်မိတဲ့ဇံညစ်ပါတယ်အောင်ရနော်အဲ့ဒါမဲ့သူတင်ကန်ဒီ1919နှစ်မှာတကဘာလုံးလိုက်ပြီးစမ်းကြပါတဲ့ဆန်တဲ့ရေနဲ့စမ်းပြသွားတယ်ဘာနဲ့ပါလဲဆန်တဲ့ရေနော်ဆန်တဲ့ဘာဝင်လေး3ခွက်ဆန်လေးနည်းနည်းထည့်ရေလေးမျိုးအောင်ထည့်လိုက်တယ်3ခွက်တန်းစီထားလိုက်တယ်အဲ့ဒီခွက်ကိုတော့တန်းပြီးတော့မေတ္တာပို့တယ်ကျေတမချစ်ပါလေတဲ့အေးလိုက်လို့တတိယခွက်ကျတော့မန်နဲ့ငောက်တယ်အပူလိုက်ထည့်တယ်တတိယခွက်ကျတော့အလွတ်ထားလိုက်ရဲ့တဲ့ရပောင်း30တဲ့ရပောင်းဘယ်လောက်လဲ30ဆန်နေရင်ရပောင်း30ဆိုရင်ပုတ်တာများတယ်နိနေလိုက်လာပြီးတော့မေတ္တာပို့လိုက်ဆဲလိုက်တယ်ရ30ပြည့်တော့စောင့်ကြည့်တော့မေတ္တာလိုက်ရတဲ့ဆန်နေရင်ကပုတ်ဖဲနဲ့ဝါနေတယ်အောင်ရကောင်ပြောင်းနေတာအဲဒေါသမိတဲ့ဆံကတော့မဲပြီးပုတ်သွားတယ်။သူကနီးတဲ့ဆံကျတော့တဝက်ပုတ်တာတွေ့ရတယ်။ဒါကိုလေးနော်၊ကြရပြီ။အဲတော့လူရဲ့မာတဲ့သူကနှလုံးခုန်တာကြီးနော်။စံတက်ကြည့်လိုက်တော့အင်္ဂါကြီးငယ်မှာရေဓာတ်ကရာနှုန်း60ရှိနေပါလေတဲ့။ဘယ်လောက်ရှိတာလဲ။ဒီအင်္ဂါအသားဒီအင်္ဂါကြီးငယ်ဒီမှာရာနှုန်းဘယ်လောက်လဲ60အောင်တော့မှာအခြားတက်တဲ့အချိုးကြကြီးတော့ရေရက်ရန်နှုန်း90ပါနေတယ်တဲ့ဘာပါလဲရန်နှုန်း90အဲသွေးထဲမှာကျတော့ရန်နှုန်း80ရှိတယ်တဲ့ဘာရှိတာလဲ80စိတ်ကသွေးမိထားတာလေဘာမိထားတာလဲအဲ့တော့သွေးဝမိတဲ့စိတ်ကကဲဇလန်းကြီးကပူစရာဇလန်းထည့်လိုက်မယ်ဆိုရင်သွေးကပူမသွားဘူးလားပူတတ်တယ်ကပြန့်မသွားဘူးလားတကုံလုံးရှိတဲ့ကလပ်စည်းလေးတွေကခစ်ဆယ်ပြောင်းတယ်လို့ပေါ့။အယောင်မင်းပြီးဖျော်ဖျဲဖြစ်ကုန်။ဟုတ်ပေါ့လား။အဲတကအဲ့ယုံကိုတကစိတ်ကပြန်ပြီးတော့ကဲလူရဲနာကိုဆွဲမယ်။ဆွဲရရှိသေးလား။ဖျော်ဖျဲပြီးမှဆွဲရရှိသေးလား။တောင်းတတယ်ဆိုလူရဲနာကိုဖွဲ့တာဆွဲတာဒီ။ဟုတ်ပေါ့လား။မိနစ်ပတ်သက်တောင်ပြန်ကြည့်မယ်နော်ဒါ။ဖြစ်ချင်တယ်ဆိုတာဖွက်ဖွက်လိုက်တာဖွက်စည်းအားဖွက်လိုက်တာဟုတ်ပေါ့လားဆွဲအားဖွက်အားမရှိရင်ကိုဆွဲရင်တော့ရပါမလားရပါဘူးဟုတ်ပေါ့လားနားလည်ပြီနော်အဲ့တော့မေတ္တာသမားမှာအေးတာကြောင့်ကလန့်စည်းတဲ့တကယ်ပြောင်းပါလို့ဆွဲအားဖြစ်နေလို့မလို့စိတ်ကအိပ်သွေးပြီလဲပြီးရောညွတ်တဲ့ရရပြီရပါဝင်လားအဲ့ကောခွေးလေးအံရွေးတဲ့ပုဂ္ဂိုလ်ပြန်ကြည့်ခွေးလေးကိုကြည့်ပြီးတော့ပုဂ္ဂိုလ်နဲ့သူစိတ်အံရွေးလိုက်ရင်ခွေးလေးရရင်ပြောလိုက်ရင်ဆိုမြတ်တော်တက္ကမကတိဖောင်းမလို့လဲတသိမ့်မလားအဲ့သူ15မိနစ်လောက်ကြာတယ်လေအထာအံလိုက်တခါအံသုံးခါအံနဲ့တအားပြောမနေဘူးလားအဲ့အရင်နည်းမလားများမလားအဲ့တော့ရိုက်ခက်တဲ့အချိန်ကအရေးလိုပဲတဲ့ပြတ်နေသွားတာစက်ကွန်းလိုဖြစ်သွားတာသူသွားရအိမ်ပါတယ်လို့ပဲသူသွားတာပါလေအိမ်ပါတယ်ဒါသုမေချင်းကလည်းကို့ဝမ်းထဲမှာရှိတာကိုထုတ်အံပြီးတော့ကိုပြေးချင်တာဟောပါလားဒါနမှာမှတ်ထားပါဒီတတိထဲတဲ့အခါမှာဆွဲအားရဲ့ပမာဏအိမ်လူရဲ့ပစ္စည်းနဲ့ဆိုင်တယ်ဘယ်ဆိုင်တာလဲအိမ်ပစ္စည်းတော့မှတွဲတာမှုပါတယ်ဘာပစ္စည်းတစ်ခုစီဖုံးအတွက်အမှဖြင့်ပစ္စည်းလေးက
ญาณ50ละตรัสฐานได้ตบปอกนี่ตบจานี่ได้ไอ้ปิสิเนี่ยมาตะกะตาเนี่ยตะแกเปียวมั้ยสู้ยไอ้50สอดละสู้ยกั่วละเพิ่นบ่มาหูล่ะไอ้มาตุย่าได้ปิปิอยู่แท้นี่เนาะเปียวเนาะไอ้มาอ้านี่มันมาดีเอาบ่ล่ะแล้วซ้วยอ่ะหาโยโยหลุดได้บ่ดูเนาะไอ้ซ้วยอ่ะยันนู50ละโกชินี่บิไอ้สะกวยอ่ะก็เจ๋ได้เจ๋ล่ะเฉิงบ่มุดิเปียวเจ๋ได้เจ๋ล่ะต่อบ่ล่ะไอ้ขายันนู้บิတွေ့တာလည်းအရာရှိမယ်တစ်ပတ်သားလည်းသိရဲ့ကြီးနေတယ်ဆိုရင်အဲ့ဒါပြီးလိုက်တော့ပြီးရင်ပြောရမှာနော်ပစ္စည်းအကုန်ကသူ့ဘက်ကနေပြန်ယူတာနှလုံးသွင်းပြောရင်အဲ့ဒီအိမ်သွားပြီအဲ့အချိန်နဲ့မြောက်ပြီတော့သကွင်းကျဲသွားတာပေါ့နော်ပြီးဆွဲရတာမှတ်တာကရာနှုန်းပြီပဲအဲ့တိုင်းညာဖြစ်ပြီအနာဂတ်မှာအောင်မြင်ပြီဟုတ်ပါလားအဲ့တော့တောင်းအလောင်းတော်ကြီးလိုဟာတဲ့ဩဇာအခုတိုင်းပြည်လဲဆော့သာသမီဇနီးမယားလဲဆော့အင်္ဂါကြီးငယ်အသက်ပါဆုံးပြီးတော့ဖြည့်တာတော့အာအသမဏများသောကြောင့်ဖခင်လဲဖြည့်လို့ရောကာမဘုံတော်ဆိုရှိတယ်ဖြစ်ချင်တာသိက္ခာယုတ်တအကုန်ပြီးတယ်ခိမတာတောင်းတိုင်းတောင်းရွှေလို့ပြင်ဖြစ်ဖြစ်နိုင်နေပြီလဲမန္တကြီးကဖခင်ကိုရှောက်ဘူးလဲအကုန်ပြီးသွားတာဒါပေါ်ရလားနဲ့လေပြီနော်အမင်းရမှန်ကြပါခုနပြတဲ့ခွေးအံယူတဲ့ပုဂ္ဂိုလ်ကသူကတော်တော်မြင့်တယ်။ဘဝနဲ့မှာထည့်ထားတဲ့စားကြောင်ကပြန်အံယူတာဆိုတော့အဲ့နဲ့အသိမြင့်မသွားဘူးလား။ဟုတ်ကဲ့အမြင့်မှာပူရာရှန္နာယူထူတာကယူဌာန။အင်္ဂါကြီးငယ်အသက်နဲ့ရှင်ထားတဲ့အင်္ဂါကြီးငယ်နဲ့ရှင်ပြီးတော့မှဆုံးဆုံးခံပြီးတော့ဆွနာကအတ္တနာလို့ဥပပါရမီဌာနခေါ်တယ်။ဆွဲရဖို့မကောင်းဘူးလား။ဆွဲရဖို့မြင့်တယ်နော်။အတ္တပါပေးဆွနာကြတော့ပရမတ္ထနာနာမြင့်သွားတာပေါ့ပို့ဆွဲရများလားပေါ့ညလိုက်ပြီလားအဲ့တော့ကိုထဲ့တဲ့အာအင်းအားများများသလားစွန့်နာကများများသလားဆွဲရမတားဘူးလားကောင်းပါလားပဏ္ဏမှုတွေကိုများများကိုခွာအဲ့ကွက်လက်ကမှာဒီကေတာပြီးပြီးဖြစ်ဆွဲရပို့တန်တာပေါ့ကောင်းပါပြီလားညလိုက်တယ်နော်ဒါမှတ်မှတ်ရင်ရမ်းလို့လဲရမ်းတယ်တာပဲရန်တယ်လည်းရမ်းချမ်းသာတာပဲဒီတရားတယောက်ဆိုရင်ဘာမှပွဲလဲမရစားလည်းသိမ့်မတတ်ဘူးဒါပေမဲ့ချမ်းသာနေတာဟောကသူချမ်းသာလို့ရှိရင်အကြောင်းရှာနေကြဘောဟာကြီးအတ္တိတဲ့တဘောကြီးကအမှအကြောင်းလာကြတော့တော်ချမ်းသာတယ်အသာတော့ဆင်းရဲရှာပါဒါပေမဲ့ဒါချမ်းသာတာဒါဘာကြောင့်လဲလို့ပြောရင်ခက်တော့နှုတ်တော်မှာအဖြစ်ပေါ်တယ်သူ့မှာကြောက်ကတလုံးမရှိဘူးသူ့အဖေကြောက်ကနေပတ်သက်လို့အခက်အခဲရှိတော့တဲ့အဲ့တည်းတူပါစေတဲ့ကြောက်ကကိုတူတာ။အဘောင်းလားပြီးတော့ဒါပြောတာသူ့ပြင်နေသွားတာတလတ်လောက်ပြီးတော့သူအားပီတိဖြစ်ခဲ့တာ။အဲ့ပီတိကဘာမှလည်းလုပ်မရဘူး။အားများမနေဘူးလား။အဲ့တော့အဲ့မေတ္တာအားကြောင့်သူမတက်ဘူးတက်တဲ့ပုဂ္ဂိုလ်ကသူ့ကိုနီလန်းပြပြီးတော့ကုမ္ပဏီမှာချမ်းသာနေတာ။သူမတက်ဘူးနဲ့တက်တဲ့ပုဂ္ဂိုလ်ကဝိုင်းပြီးသူ့ကိုသူ့ဆွဲအားကြောင့်ဝဝိုင်းနိုင်ကြတာ။ချမ်းသာပြီးချမ်းတဲ့စိတ်ထင်းကြဖြစ်နေအဖေကသူ့ကြောက်ကြတဲ့စိတ်တိုင်းညာနေသွားလိုက်ရတာ။သဘောရလား။အဲ့ဒါကိုပြောတဲ့ပိရိယအမြဲရနေတော့အဲဖရာမကောင်းလား။ဟုတ်ကဲ့။သဘောပြီလား။ကိစ္စကိုလို့မှဝရပါ။နည်းလိုက်ပြီနော်။သဘောပြီလား။ကိုယ့်ကိုမှတ်တမ်းပြန်ကြည့်တဲ့လုံးမှာကိုယ့်အမနာတွေ့တာလည်းဘလောက်များများဆုံးပြီးတော့ဘလောက်ပြောခဲ့ဘူးလဲရှာကြဖို့။မရှိဘဲနဲ့ချမ်းသာရင်လို့ဖြစ်ပါမလား။ဟုတ်တယ်။အမောလည်းအမမေဝေးဝေဘောခြင်းနဲ့မှန်တယ်ဘုမသုံးမဲနဲ့ဆူဆောင်းပြီးတော့အာဝေအများကြီးရတော့တသိန်းတသိန်းကိုမိဘသို့မဟုတ်ဆရာသမားပြောတော့အောင်ပြီးပြီးတော့ဝန်တာတဲ့ပီတိဘယ်နှခါလောက်ရတဲ့ပုဒ်လည်းပြန်ရှာပေါ့အဲ့ပီတိမရှိဘဲနဲ့ဝေဘောခြင်းလို့မရဘူးလေအမောလားအဲပြောင်းမြန်ပဒါချမ်းသာတာကြည့်ပြီးမနာတော့တင်းပြောရင်တော့ပြောင်းမြန်ဖြစ်မှာပါဘူးလားเนี่ยมาบ่ตาบ่อ่ะนะนั่นแหละเนาะเออกูอ่ะกูต้องมันสุท่าได้มวยตาบ่อ่ะเนาะแต่ว่าอย่างแข็งๆเลยคือมันทันซ้าหน่อยโดเปล่าเตยจริงๆโดไปพี่ว่าไอ้มีวันตาเนี่ยรู้สิอ้าไม่กล้ามุล่ะถ้ากูถูกแท้ๆนี่เว้ยเออกูอ่ะเลยเว้ยใส่ได้เนี่ยแต่ก็จะมวยรู้กันน่ะหญ่นไล่ตะแกงกูยောက်ล่ะมาเนี่ยพออีแลสั่นพี่ตากูอยู่ว่า
啊，你要下出来，你来陪俺出门谈谈。现在见面是蛮好啊的，现在。我那边的老朋友，你喊我干啥？奶奶的开开心心的，一段人带款多少年了？你家里发福了？你那个阿姐没出去了？俺们平安的送他。阿爸到平安了不呢？让他们送他。那多忙啊！当兵的小老弟把戏的，人家时间紧的，他家里嘛也是没得没得，时间短皮呀，他得啦，时间短皮呀。现在的话怎么么包？现在对人怎么包呢？现在都嘛，从那对人他都在没去了，到那叫那都没老去了，难受的呀，都没去了。后天有东西贵一点的，变菜呀，好不啦？哎，都没得哪有讲的，怕叫他俩人之间激打嘞，他那不会输他比较快，三级的能提前了，后来都闹鬼，俺家也都没来看，为了没得姨妈，不让俺们修的，就为了嘛，敲水的姨妈，敲水的起来看，说都闹个比较严了，喏，哎，俺们这个那把嘞，都没得哦，那边都都都用那边什么，这就说。那我打了表来的，那个表伢的，那伢老也没要个表啦的，你说，都去哪里玩了？不不，过半我，俺们个皮伢了不呢？哎嘛，这里表来几笔款，这一笔表几，怕骗咱们了，毕竟都喏太大了。反正没地方住的时候，江西稍微远点，没得伢了，都江边嘛，现在不个伢一呗，西门的拉拉倒嘛的。当了北京的北洋人，都要开开心嘛不？那西门没地方的，西南没搞过了，要表扬他跑那不？他这个啊，如果来那么地方，这个呢，他跑不完蛋了。哎，这个朋友来的，上去了，好没家务，你可能也，可能拉，可能对呢，可能那边没家务，可能拉对了嘛，地大嘛，这天也晒米瓜了，再一天来天了，不老都没见着，这边就瓜了。那要他自己去旅馆了，要东东那东啊东啊，啥了啦？说这个，哎，我想讲来着，没到门呢，我说也没到门呢，我身上没机票了，咋不呢？过来没到呀？我今天要自己去旅馆了，是吗？哦，这太太晚了，老表啊，咋不呢？哎，闹得看，他就三年了，开开心的不过的，现在不管你多好。人家家的什么不啊？手机呀，就是哎你，你这里啊，我在抢你的去的，抢上他也不想被人买走路啊。现在不过都还在老在逃避，搞点土地呀，上了一下的呀，过了一下的呀。那现在不过呀，点点土地呀，真难打工了，他们都，在那在逃，在那在逃呢。那老人家呢，偏那你们讲偏远的的，在那边了就是。刚才啊，他当时我不是没去咯，这样来骗你，也开开心心的啦。然后都蛮当初嘛，可把也开门的，你来没骗他，刚才来他当没骗他，下面也没告诉，也不一样。俺俩跑家了三年了，给他当官老兵来的，三年兵来的，你来骗兵来的，没一招不啦，没一招。阿拉话看啥子？今天不单听你啦，不咯？拍片难不难？都上几单咯？阿比昂上几单？阿到这个国内品牌用啊，顾客开的卡是比如比来啦，都不买到才是的。阿嘛把部门讲一路对的，阿他妈后面赔啊才是的。阿讲没讲赔啊？嘛赔啊，天天呀，阿天天没有赔啊，我都在弄的卡多了。不办的，别看买东西贵了，老贵了嘞。然后 A P R 那边这个多嘛是的，多少多到我们嘛是的。但个里人不容易的，别看别人不简单的，都都把里人扒了，我们我人家是要扒人家的。然后这里不老给我们嘞，多加保护住了。嗯，这当了都给我们天天的，嗯啊，地砖白多少片没，就来了。西屋说的给你家不用怕的孤独的心穿一家的书的穿几把拉的嗯
ငါပြောနေတော်ကြီးတယ်မှာလို့ရောင်းမှာဆိုရင်တော့တတိနေရှိတာငါဆွဲလိုက်ရင်လာမှာပေါ့လို့တော့ဆိုဘုရားလာမလဲလို့ဒါပေမဲ့တခုတော့ရှိတယ်လို့ကာမအစိမ့်နေရလို့ပြောတော့စိတ်ကကျန်တဲ့ဆန်းကျင်တယ်ပြောတယ်လို့အဲဆန်းကျင်မယ်လေဆိုပြီးတော့ဟာသူတို့ရဲ့လာပြန်တွေးရတယ်ဘာလို့မလဲလူခဲ့တာအဲ့တော့အခက်ခဲတဲ့ခါကလူလိုက်လို့မြေကြောင်ပြောတာလေးကြီးပြီးတော့ပြန်တွေးရတယ်အဲ့ဒီမှာဒီဆန်းလေးပြောင်းမလာဘူးလားခေတ်ဆက်ပြောင်းလို့ပြောင်းလာဆွဲရပြောင်းလာအလိုရယ်ဆွေရပြောင်းယူပါလားနော်ညဝန္တာဝန္တာရမကမစင်းကြီးပြောင်းပြီးကြည်လင်းလာတာဟုတ်လားခင်ဗျာပွားရယ်နော်တစ္ဆာဆိုတာဒါဟုတ်ပဲအဲ့ဒါတကယ်ပြောရတာအမှန်ဆိုတကယ်ပြောတဲ့ပိဋိယူပြီးတော့မှအဲ့မှဒီလမ်းကြီးငွေရရင်ကောင်းမယ်လို့သူညွှန်လိုက်တာဟုတ်ပါလားကုသိုလ်ပြအသုံးချတယ်မယ်နော်ဟုတ်အပြီးတော့ဘုရားကလေးနဲ့ထိုင်စကားပြောတာတတော်ကြတော့လုံးလုံးမထင်မင်းဟုတ်လည်းမတည်ဘူးဖះဘူးကကြော်ပြီးရောက်လာပြီဖះကလာပူကြတာဟုတ်လည်းမတည်ဘူးဖုံးမြင်တော့လူအောင်မဲသူတက်လက်စင်းနဲ့တူကြတာအပြန်သွားတော့ဝိုင်းရင်ကတသောင်းခွဲဖြစ်နေတယ်တွေ့ရင်တသောင်းရတာတသောင်းခွဲဆိုတော့အဖះကိုထိုင်တော့ရှုပ်ဖို့မိတယ်ဩတူတော့ကျုပ်ပြီးတသောင်းတော့လို့လို့ပါဖះလို့ခင်ခင်ရှိတာကြည့်ဖုံးကတော့လာတဲ့လမ်းစရိတ်ဒီနေ့စားဖို့တောက်ဖို့ရှိသေးတယ်တသောင်းအပြည့်ကြောင်တောင်းဝမ်းပြီးနေကြတကယ်ပြောင်းပေးတာဟုတ်အဲ့တတိရှိတာတော့တောင်းတာတတောင်းတောင်းဝမ်းရတယ်တို့တော့ကျုံပြီအဲ့လေမလားအဲ့တော့ဘုရားယုံရတော့အဲ့လေမလားဒီထဲမှာရှိဖို့မလိုဘူးလားနဲ့လေတယ်နော်အဲ့တော့မှတ်ထားပါကုသိုလ်တဲ့ဆွဲအားထက်တာသိကြညွှန်ရပြီလို့မှတ်ချက်ဆွဲမရှိရပါမလားသာပေါ့ပြီလားနဲ့လေပြီနော်နေရဆိုလည်းပဲနေရကိုလူပြီးတော့တကယ်ပြောရတာသူကြောင်းရသွားတာဒီခရိုင်ရှင်အောင်ရတာဒီဟိုတကယ်ပြောဝန်နေတာပြောနေဆွေရရှိနေရရှားကိုမရှားဘူးဟောပါရနဲ့နေနေနော်ဒါလည်းဘုန်းတို့သာသမာပြုတာရှိပါတယ်အေးပဲရှင်မင်းတောင်းကြီးမှာတော်တော်ရဟင်းတစ်ပါးရှိတယ်ခုတော့ပြန်တော်မသားပြီကိုစဉ်ဦးညီလာလို့ခေါ်တယ်ယုတ်ကလည်းပဲအတားမဲမဲကြီးနဲ့ကျင်းရစရာမရှိပါဘူး။မရင်ရလည်းပဲသူကသိငင်မရွတ်တတ်ဘူး။ဒါမှမဟုတ်အဲ့တောင်ကြီးမှာအရာကိုရရကြောင်းတိတိလေးဒီမှာနေရသူကမှမထက်တတ်ကြီးနဲ့အပေါ်အိမ်နဲ့အောက်နဲ့စိတ်တိုင်းကြအိမ်နေတာ။တပါးလည်းဖြစ်နေတော့ဘုညာအံ့ဩလို့ဘုန်းကြီးကနေပါဦးလို့ရဟန်းမို့ကြရင်ငယ်ကကြောင်းနေဆောက်လို့ဘူးလားဆိုတော့လူပါဘူးဗျာတဲ့သူအစားကြီးခက်မြန်မြန်မလူတဲ့စင်သာမနေဦးလို့အဲယန္တမလုံးတဲ့ကြောင်းရှင်တစ်ပင်မရှိတယ်လို့တစ်ပင်ဆိုင်ဘူးလားဖေဟာဆိုတော့တဟားနဲ့ရေဟာကြီးလိုက်သေးတယ်သူကပြီးတော့ပစ္စုံဆယ်မှာတာဝန်ကြတာဖေဟာပစ္စုံဆယ်မှာနှစ်ပေါင်းသုံးပေါင်းလုပ်ခဲ့တာတဲ့အဲ့ဒီဆယ်မှာရှိတဲ့ဘောင်မောင်မှာပပန်တယ်မှာကိုကိုဝင်နေဆက်ရတာသူတယောက်နဲ့ဆက်ရတာတဲ့အဲ့ဒီပင်ကြီးက200ကျော်300ကသူတယောက်နဲ့ဆက်တာကြီးတိစောင့်ရှောက်ခဲ့ရတာတဲ့အပင်200ကျော်အပင်ကြီးတွေပြောင်းသူစောက်ချောက်ခဲ့တာနှစ်ပေါင်းသုံးဆောက်ချောက်ခဲ့တာ။ရေကုလို့နည်းမလားများမလား။အများကြီးလေ။အဲ့ပီတီကဒီမှာအပြည့်ရှိတာ။ဟုတ်ပေါ့လား။ပင်စင်ယူတော့အတကြီးမှပင်စင်ယူတော့အဲယဟန်ဝမဲသူကတောင်းကြီးမှာယဟန်ဝနဲ့ဆရာတော်ကြီးကတောင်းမင်းဆရာကြီးကဆရာဆောက်ဖို့လို့တစ်လေးတွေပုံထားတာ။ပင်သားစောက်မောင်ကွာဆိုအမှဆရာဆောက်တဲ့တစ်ပုံမှာပါပြီးအဲ့စောက်အဲ့ဒီအချိန်မှာအမျိုးလဲမတော်ပဲနဲ့စစ်တပ်တွေကစစ်ဖို့ကြောက်တာအဲ့မှာကားလေးနဲ့ဝင်လာတာသွားတွေ့တော့အရှင်မြတ်ဗုဒ္ဓတဲ့ဘောတော့တစ်ပုံစောင့်တာဗျာဘာလို့မှလဲအစာဦးစောက်ဖို့ပေါ့ဗျာအရှင်မြတ်နေမလားလို့ပြေးတယ်နေရင်ဆောက်ပေးမယ်ဆိုတာအေးဆောက်ပေးနေမှာပေါ့ဗျာဆိုတော့ကားနဲ့တင်းခွန်သွားတယ်တိလဲမတိဘူးနော်အချိန်ကြာလိုက်ကုသိုလ်ကချိုးပေးတာနော်အကြိုက်ထုတ်ပေးတာသူကလည်းအစာဦးဆောက်တယ်ဒါတို့ကတိုက်ဆောက်တာနဲ့ထက်အကျက်တောင်းမင်းဆိုတော့တော်တော်လို့ရှိရင်ဘုံကမသိအောင်ဆောင်းနေတယ်။ဟောဘုန်းကြီးကဘုရားဆိုတော့သဘောကျတယ်။မင်းကန်နဲ့မင်းဖြစ်တာကိုယ်တဲ့။ဟောတဲ့တက်တက်နေသွားတဲ့။တောင်းမင်းဆိုတော့တော်တော်လို့မရဘူး။ဘုံကတော်ကြီးကိုပြင်းရလို့ပြတာလေ။ယုံနဲ့မလှပဲနဲ့ပြုံးတာမရှိပဲနဲ့ကအားရှိတော့တော့ချစ်ပြီးတော့ပြေးတာ။နဲ့ထက်တကြီးနဲ့အဖို့အိတ်နဲ့အဖို့စိတ်တညာနေသွားတယ်။ဘယ်သူမှသူ့ကိုတောင်းလို့မရဘူးဖြတ်လို့မရဘူး။ဒါကိုယ်နဲ့မလို့ယုံနဲ့ရဟုတ်ပါတယ်နော်ညလေတယ်နော်ရေကုတ်ကိုပြန်စစ်ပကံခက်တုံကတော့ကြောက်စာတွေမှာတော့ရှိတယ်။အ
တရားပဏ္ဏောင်သာဘူးရဲ့ကုက္ကဝင်ဘယ်နဲ့ပင်ညောင်းဘယ်နဲ့ပင်စိုက်ဘူးရဲ့လို့ပတ်တန်းတင်ကြလဲမိခင်မိခင်ကုလုံးလာပြောကန်တယ်ကုက္ကဝင်အကြီးကြီးတိပင်းကြီးဘယ်နဲ့ပင်လောက်စိတ်မလန်းနဲ့စိုက်ဘူးလဲအဲ့လိုမပြောင်းပြန်မိရဘယ်နဲ့ပင်တတ်ဘူးလဲပြောင်းပြန်ဖြစ်နေတာနော်အရေးကြီးတယ်တော့ပေါ့လားဆိုတော့တိပင်းတိပင်းဆိုပိုးမွားနေတဲ့အများကြီးလည်းဒီလည်းနေရတယ်လူတွေလည်းအကြီးမခေါ်ရဘူးလားဟိုအဲ့ပီတီပင်ထဲမှာလည်းတံမြန်ရတာတော့ဘောရယ်နော်ဒါတော့ဒါကိုသိတော့ဖုံးလို့ဆိုရင်ကိုယ်တော့နှစ်စင်ကိုကိုပင်ကကြားတဲ့အစီအစီကြီးပြောထားတာအပင်တရား200 300ကလေးတွေအပင်ပေါက်လို့လက်ထည့်ခိုင်းတာဘုလို့စိုက်ခဲ့တဲ့အပင်ကဘုလို့မရင်းနေအများကြီးပဲအမင်းကြီးတွေမနေဘူးရှိနေပြီအဲအเจ้าနေတဲ့သူပဲမရှိတဲ့နေရာဆိုရင်ကအเจ้าနေစီရကလေးဆောက်ပခဲ့အောင်နေသူပခဲ့လွတ်ခဲ့တာအမြဲတမ်းပြီးပြီးဖြစ်ရတာအဲ့ဒါရှိမှတော့ကိုเจ้าကိုအလူခံကြမလို့တော့ဘာပေါ့လဲကိုကလာလို့တော့လာပဲဖြတ်ပိုင်းဖြတ်ကြတာမလို့တော့နည်းနေတယ်နော်သူကျင်တာကိုကဒါလေးစောင့်ရင်ကောင်းမှလို့မြင်မရောက်သူကျင်ရောက်လာတာပဲဒီမှာအားရှိမှရမှာပေါ့ဘာပေါ့လဲနည်းနေပြီနော်တတိထဲ့မှထားမယ်ရပါမလားဒါဆရာဖေးရအဲ့ဒါပြောတာအမြဲတော်တော်အငဲခံရတဲ့ပုဂ္ဂိုလ်တွေပဲကိုလိုချင်တဲ့စိတ်ကံကြီးတောင်းတတဲ့အတိုင်းညွတ်တဲ့အတိုင်းတကယ်ဖြစ်ပေါ်လာအောင်ဆွဲပေးတာကြွေးတာကုသိုလ်တက်ကဆွဲပေးနေတာလို့အမိရှိတာဘာပေါ့လားရဟန္တာကြီးဆိုတော့ကောင်းသိနေတာဒါလည်းကြွညံတာဟုတ်ဘုရားဖိုင်ကျေးဇူးတော်အဲ့ဒါခင်ဗျားတို့ကငါတို့လို့ငါစီမလို့ရတဲ့ထင်နေတာမှားတယ်လို့ဆုံးမဘာပေါ့ပြီလားကုသိုလ်တက်တဲ့ငါနဲ့တူလားတူပါပိတိတတခန္ဓာပုံပေါ်ရင်းနဲ့ဒီပုံပေါ်စိတ်တိုင်းကြပြောတော်လို့တော့ဖြည့်ပြီးတော့ဝမ်းတန်တဲ့ပိတိထဲရတာအဲ့တတိယရုပ်ကြီးပြောင်းမတော်ဘူးလားဆဲကလစီတွေပြောင်းသွားတယ်ဆွဲအားဖြစ်ကုန်တယ်သူချင်းတကအဲ့ပိတိထပ်ပြီးတော့ထက်လိုက်အောင်ကလစီတွေပြောင်းသွားအောင်အလိုပြန်ပွားရနေတယ်အဲ့ပြီးမှဆွဲရကိုရတယ်မရညာမရှိဘူးသဘောလားသဘောပြီလားဒီမင်းကိုယ်ကိုပြန်စစ်တော့ရောက်နေပြန်လို့ဆောက်လို့ခဲ့ပြီးပြီလေ။တရဘလောက်ပြီးပြီလေ။အကရင်ချနာကောင်းနေတော့ဘလောက်တူခဲ့ပြီးပြီလေ။ဒီပြန်ဘလောက်ဆက်ခဲ့ပြီးပြီလေ။ကိုယ့်ကိုအတွက်ပေါ့။အဲ့ဒါမရှိဘဲနဲ့အကောင်းဆုံးနေရင်လည်းရပါမလား။ရဘူးလေ။သာပေါ့လေ။တကငွေနဲ့ပတ်သက်လို့သတိနှသိမ့်၄50သိမ့်ဆိုသူစုစုပြီးတော့ပုံပုံပြီးတော့တရားပြောအောင်သူရဲ့ပြည်ပြည်ဘယ်နှချိန်ရခဲ့ပြီလဲ။အမေပြောအဖေပြော၄50သိမ့်ပုံလို့ဘလောက်ရခဲ့ပြီးပြီလေ။အဲ့အကျင့်နဲ့မရှိဘဲနဲ့ငွေပေါ်ရင်ရပါမလားဘုရားတော့ပေါ့လားနည်းနည်းတော့ဒီကိစ္စကိုလို့မှကိုရမှာလေဝင်တယ်ပေါ်ခြင်းနဲ့အနည်းတိတ်တသာမင်းလို့ပေါ့မှတ်မိရမလားအဲ့တင်ငန်းကြီးအကောင်းသားကြီးကတန်ခါးကြီးတူပဲကဲအဆုံးတရားညာလူကပြီးပြီလားပြောပြီးပြီလားလည်းပြန်စစ်ပေါ့မရှိဘဲနဲ့အဝတ်တွေပေါ်ခြင်းနဲ့ရပါမလားတော့ပေါ့လားဒီဖယားရှိမှရမှာနော်တော့ပေါ့လေနည်းနည်းနော်ဒီတိုင်းမဲ့တခါကျမ်းမကြီးနဲ့ကောင်းကျင်နေဆိုရင်တပည့်နဲ့နေမကောင်းတော့ဒီကောင်းတော့စောက်ချောင်းပြီးပြောတဲ့ပီကြီးဘယ်နဲ့ရောက်တော့ကုငယ်ပူတယ်လဲတိမ်မဲ့သေးတယ်ဘယ်နဲ့ရောက်ကဲကဲပြီးတယ်လဲသိနေသူပြောပြောတာဘောင်းရောက်နေပြီးလဲပြန်ရှာပေါ့အဲ့ဒါမရှိဘဲနဲ့ကျမ်းမကြီးကောင်းရင်နဲ့ဆေးကောင်းတွေ့ရင်ဖြစ်ပါမလားတော့ပေါ့လားမငားကြီးတိမ်မဲ့သေးတယ်ကဲတာအနားနေလွတ်တာဒါတွေမရှိဘဲနဲ့အနေကြီးယောဂာကြီးပြုတ်တယ်ဆိုဖြစ်နေမှာမလားနားလည်ပြီလားသာမုတ်ပြီနော်ကောင်းဖရားမကောင်းမှုရှာကောင်းမှုရှာသူပါစေကုန်တာနားလည်ပြီလားပြီးလူရင်းတူတူပဲနော်အဲမှာတက်ချင်းတူလားတက်ဒီရောတူလားဖရားရောတူလားဖရားမတူသလိုကဲပိုင်ဆိုင်မှုရောတူရလားကျုပ်ဆိုရင်အိမ်တော့မပိုင်သေးဘူးသူကအိမ်လေးငါးလုံးယူလို့ရတယ်သူကားပိုင်နေပြီဟုတ်ကဲ့လားခြေမွေလည်းအများကြီးပိုင်နေရှိချိုးလည်းမပိုင်သေးဘူးသူအကျွေးတောင်းတင်နေရရှိသေးတယ်ဘာကွာလဲစဉ်းစားပေါ့မျိုးစိချတာကွာတာပေါ့ဘာကွာတာလဲအာနေဗျာမရာနေရုပ်ရှင်နေကြည့်နေတဲ့အချိန်ဖြုံးနေတယ်ခိန်နေဆော့နေတယ်သူများအရင်နေပြောတယ်ဒေါသလည်းမထိတ်နာဗျာမရာနေတဲ့ပုံပြပါလဲမလို့သူဆိုရင်အဲ့ပုံကချမ်းသာပါမလားဟုတ်ပါဘူးလားတက်ပြီးပြည့်နေတာဟုတ်ဖမ်းမှမရှိဘဲနဲ့
ဖမ်းမိတက်မြက်တဲ့ပုဂ္ဂိုလ်ကချမ်းသာပါမလားကဲတဲ့လောက်ရှာရကိုမရဘူးရှာလိုက်ရတယ်မထင်နဲ့မရဘူးရှာလိုက်ရပါမလားရကိုမရဘူးရတက်မြက်ရှိပြီးဆွဲရမယ်ရကိုမရတာအမှန်သာပေါ်ရလားနားလည်ပြီလားသာပေါ်တယ်နော်သူဖုံးတူလေးနဲ့ဖုံးတူလေးဒီကဒါဆယ်နှစ်အတွင်းကြာချင်းအမတန်ရှိတယ်ဖုံးတူလေးကဖုံးမယ်တော့ဤတူလေးကချမ်းသာတော့ကားသုံးနေဆိုင်နဲ့လုပ်ငန်းတွေရှိတယ်။သူကြိတ်သုံးတယ်ကလေးလေး။အဲဖုန်းတီဗီလေးကတော့ဒီဟန်တပါဝတ်တော့အာသူ့ရဲ့ตาလေးနေရအိမ်မရှိစီပါပြတ်သွားတော့အာအဲတက်နေတာတော့ယဟန်ဝတ်။အဲตาလေးကိုကြောက်ထားပြင်းမယ်ဆိုตาလေးကကြောက်ထားပြင်းတာသုံးနှံကြောက်နှံသတ်ထားတာ။ညံကောင်းတော့ကလေးနဲ့ကြောက်တယ်ပွဲအောင်သူကထားပြင်းတယ်။အရင်ဘုန်းကြီးကကြောက်ထောက်ရင်သူပါရဲ့။အဲတက်တော်သွားလဲသူခေါ်သွားလဲကုသိုလ်မလန်းလန်းပြူလာဒီတရားကြီးလည်းတင်ပြီးတော့ကလေးကနားလည်နေတော့မိပါလဲတအားယူသေးတယ်ကုသိုလ်ထက်ရတယ်။နောက်မွေးရပြီးတဲ့အခါကျတော့အလုံးလေးပဲဖုံးနေတူလေးမလားလောက်ရသေးတယ်နော်အလုံးမတော့အလုံးသေးတယ်။နောက်အလုံးုံလေးဆိုစအလုံးလုံးတော့ဒီအလုံးယုံနဲ့အိမ်ကြီးကတမန်တော်သွားရတာ။ဘောင်သမားကြီးချင်းချင်းလျှောက်တယ်ခါမစီဘူး။ကားကလေးကစူးပြီးတော့အမှတလားတလားကျရင်ဆန်တေးရတေးလာလူစီလူနဲ့အလူလုံးတော့လာပဲတတဲ့လုံးတော့လာနော်အသိခါတသင်္ကန်းနေသိခါထက်နဲ့လုံရင်လုံရင်နဲ့အားပြေလာအားရင်သူများဒီနေ့အပြောမခံဘူးဘုရားသူအားများလာတော့နောက်ဆုံးကြတော့အပြောင်းလဲနေကြည့်ပြောရင်တာနော်မအိမ်ရောအိမ်ပဲကြီးအစွာပြောတော့မသူအိမ်နေပြောင်းလာတာမင်းနိုင်တော့နေရာကောင်းလေးရတယ်ဒါပေမဲ့အတွင်းတော့အတွင်းလန်းနေမှာတတဲ့ခါဝင်လေးရသုထာတာလေးနဲ့အင်းဟောင်းလေးဝင်လိုက်တာအကုန်ဟပုံပေးလိုက်တာချစ်တော်အမှန်တိုင်လေးတောင်ဆောက်လို့ရပါတယ်တခါအဲ့နေရာလေးကဈေးဆိုင်လေးဖွင့်တော်ပတ်ပတ်လေးကပြန်ကြတွေရောက်လာပြီးတော့ရောင်းကောင်းလိုက်တာသူ့တဲ့အတိုင်းမဲ့ဆန်အိတ်လိုက်စီးဖို့လို့တခါဆိုင်ကြီးကြီးဖြစ်တာမထင်မဖက်နဲ့ဖြစ်တာနော်ဒီကအားများလာတော့ဆက်လို့မရဘူးလားဟာအဲ့တော့ဆယ်နှစ်လောက်ကျော်တဲ့အင်္ဂလိပ်ကအခုကားသုံးကြီးနဲ့ဖုံးနဲ့အိမ်ပိုင်ဖြစ်နေပြီအစအိမ်တော်မှာပိုင်တဲ့ကလေးလေးရအဲဖုံးတူလေးကတော့ဗယံပရဏနေမိပါလဲပြန်ဩရဟန်းတယ်လည်းမလေးစားဘုရားတော်ထင်အားရှောက်လို့တာအနောက်ဆုံးမိကျတော့ဒီကိုတည်ပါလာနော်ဒီစက်တည်းမှာအငှားတိတ်နဲ့နေပြီးတည်ပါလာအမှမပိုင်ဘူးဟုတ်ပေါ့လားအကူလေးမလို့ပါယူရတာနော်။ဒီမှာတက်ပြတယ်လို့ဆွဲရမရှိရှိတာကုန်မသွားဘူးလား။ကုန်တာပဲ။ပုဂ္ဂလိတမထဲ့တာမျိုးတော့ဆိုင်အိမ်နဲ့စီမှုနဲ့လူဒီခါနေထပ်ပြောတာ။အားလည်းများတော့တကယ်ကိုပြည့်စုံသွားတာတွေ့ရတယ်။ဆယ်နှစ်ဆယ်နှစ်နဲ့ဒီမှာအများကြီးအပြောင်းလဲဖြစ်သွားတာ။ကိုလေးမလို့ယူရတာ။နားလည်ပြီလား။အကူလုံးမှဝရ။နားလည်လား။ဒါမှလို့အတွေ့အားလုံးဒီကိုရဲ့ကုသိုလ်ကနားလည်ပြီလားနားလည်ပြီလားတွေးနေရင်လည်းဒီလိုကအေးလာမှာနော်အေးဝအင်းညာနှမျိုးရှိတယ်တပတ်သားအတွက်ကိုပျော်ခြင်းလို့စိတ်ချမ်းသာခြင်းလို့ပုံသာဖော်ထားတယ်ဖန်နီတပတ်သားပျော်ရင်ထပ်သူပျော်တဲ့ပီတိထည့်ရင်ကုသိုလ်ကတွင်းတာဟုတ်ပါလားတွင်းတဲ့အားရှိရင်ကိုယ်စိတ်ကကြီးစိတ်တိုင်းညာမပျော်အောင်လားဒါမှန်သွားပြီနားလည်မလားအဲ့လိုမဟုတ်လို့ကိုဖြစ်ချင်တာနဲ့ပါတယ်ဒေါသဖြစ်ပြီးတစ်ခါတော့တက်ခိုင်နေမယ်အတင်းနေပြောနေမယ်ပြီးပါလဲမထင်ပြောင်းဝင်မယ်ဆိုဗျာမသာဆိုရင်ချမ်းသာပါမလားတို့ချင်းနေကြည့်နေမယ်အပြောပါနေတဲ့အချင်းကုန်တာကဒေါသဖြစ်နေမှာဆိုရင်ဆွမ်းရရှိသေးလားဟိုတဖြည်းရှိတာကုန်တော့မယ်သဘောရလားဒါမှမဟုတ်တော်တော်များများဖြစ်သလိုနဲ့ဗျာမသာနဲ့မရင်မရနေတဲ့အချင်းကုန်နေတဲ့ပုံကူတွေကကြီးတဲ့အခါကျတော့ဒီတော့အစင်းချုပ်ကြည့်လိုက်တော့မရှိမချားနေလဲတည်တာများတတိဖြစ်မသွားကြဘူးအမှန်ကကုသိုလ်တက်တမ်းမထက်တတ်တာဘာပါဘူးလားညနေပြီနော်အမေဘုရားစကားကအနစ်တယ်နော်မကောင်းဘူးရှာညနေပြီလားအလွေအားလုံးဒီကိုယ့်ရဲ့အဲမိကောမိပြီနားမယ်နော်တို့မသိအောင်တယောက်တည်းအခန္ဓာကပြိမယ်ကျွန်တော်ချလည်းကောင်းမှုချုံလည်းဟိုမိခင်အတွေးမရှိဘူးလားပြေးတာမျိုးစိတ်ချမ်းသာเนาะတတိကိန်းတာကျန်သူရမကောင်းကြောင်းဒီသ
ိုစိတ်တိုင်းမကြလို့သာသမီရဲ့ဆိုးကြောင်းနေယောက်ျားရဲ့ဆိုးကြောင်းမိမရဲ့ဆိုးကြောင်းနေဒေါသပြောင်းတွေးနေမယ်ရာဂပြောင်းတွေးနေမယ်ဆိုရင်လောင်းမနေဘူးလားဒီနဲ့ဆွဲအပြတ်မလာဘူးလားတကိုးကြီးမှလားကြလာလားဘုရားအနကပြတ်မှာတော့အထာဒီအရှင်ဟုံးကြောင့်ဂျူနဲ့ခါလည်းမကောင်းတာပဲပြောင်းတော့သူ့လည်းမကောင်းတာပဲဖြစ်တော့ငုံလိုက်ပြောင်းတော့တာပဲညက်လိုက်မလားအဲ့ဒီမြောက်တဲ့ကြည်ပြီးတော့ဘုရားဘုံဖော်မယ်ဘုရားကိုချစ်တဲ့စင်နဲ့ဘုရားကိုယ်လေးပွားနေမယ်တရားတွေနားနေမယ်ပဋ္ဌာန်းနေပူရောပြီးအေးအောင်နေမယ်ဘုရားကပြောင်းမသွားဘူးလားအေးတော့ခေစေပြောင်းနေတော့တဘိုးကြီးမလာဘူးလားဘုသူအနာကကောင်းမှာဘုလုံးမှာသောပေါ့လားသူများကိုခေါ်တဲ့ဘုန်းကြီးကွယ်ရမှာဘုလုံးကခိုးကြည့်မယ်ရုပ်ရှင်ခိုးကြည့်နေမယ်အင်းနဲ့ဘုရားမှာပြောင်းလုပ်နေမယ်ဆိုရင်ဘုန်းကြီးပဲတကူကြမှာပေါ့ဘုရားအနက်ကပြတ်မှာပေါ့ဒီကိစ္စမျက်နှာလိုက်ပါမလားဟောပေါ့လားဒါကုအနက်ကကိုမဖြစ်စည်းရဘူးနော်အမလို့အတွေ့အာလုံးနီဘုရားမှာပြုစေပါဘာပါမီလဲဖားရှိလာအောင်ဖယားများလာအောင်ဒါနရေတိလရေထဲ့ပါဟောပေါ့လားအာမြလာမလောကမယုံကြည်နေအောင်ဖြစ်နေလို့ပြောတာပါအကုန်လုံးကဆွဲအားကြောင့်မလို့မေတ္တာနဲ့ရှင်းထားတာမလို့ပိဋကမှုတွေများလာပါလိမ့်မယ်ပြည်လာပါလိမ့်မယ်အဲ့ဒါညာဖြစ်ပါလိမ့်မယ်ဟောပေါ်ရလားနဲ့လိမ့်ပြီနော်ကျွတ်ကြတော့အဲ့လိုမဟုတ်ဘူးယုံရားပွားပြီးဖြစ်မလာတာကြီးတွေးဘူးဖြစ်ချင်တာများဖြစ်မလာတွေးဘူးဘုလို့အပြည့်တွေတွေ့ပြည်နေတယ်ပူလောင်နေမယ်ဆိုရင်ပူဆိုးမသွားဘူးလားဒီကနေတာဒီတော့မချမ်းသာဘူးနဲ့လေနော်တောင်ဘုရားစကားဒီအရင်ချုပ်လိုက်တော့မကောင်းဘူးရှောင်းမကောင်းဘူးသာလို့ဆေကိုတာအဝေးဘုံတော့လက်ရှိအချိန်ကိုပြောနေတဲ့တဲချိန်နော်လက်ရှိအချိန်လက်ပတ်ပါလက်ရှိအချိန်ကတောင်းတော့အချိန်မရှိဘူးတာမန်ကျတော့ယခုဖြစ်စေပြစ်ဒုက္ခကာလဘယ်မှာလဲယခုဖြစ်စေပြစ်ဒုက္ခကာလအခုထိုင်တွေးတဲ့အချိန်ပြောနေမြေတော်နှက်ခမကလေးတသိန်းဆိုငါးဆက်ကဆိုရင်တော့အစတွေနည်းမလားများမလားများပါဘူးဗျာအနက်ကကိုတိဆောက်နေတာပဲဒီတော့ပေါ့ရလားဒါကိုပေါ့တိတိကျင်တာနော်ကိုတွေးတိုင်းတွေးတိုင်းဟာနိုင်မိနစ်နဲ့ကန့်ကန့်ပြီးတော့မြောက်ပြရတယ်ဒါအနက်ကတိဆောက်နေတာပဲဘယ်နေမိတာမလို့ဘူးနော်တွေးရအမျိုးသားကထွက်သားကအပြစ်တွေတင်မုန်းနေတယ်ကိုမုန်းလို့မုန်းအောင်ကြိုးစားပြောနေတယ်ဆိုရင်သူ့ဘာကြီးကိုဖျက်ဆီးတာပဲအလုံးမုံးပြီးပြစ်ပယ်အောင်သူ့ဘာတည်သွားအောင်ကြိုးစားတဲ့စိတ်နာဖြစ်တော့ကြောင့်ကောင်းလားအဲ့လိုတဲ့သမားရှိတာကောင်းမှာဘွားပြက်မှာတည်ကြရတယ်တယ်လည်းနော်သွားပေါက်ကြလားဖြက်အားဖြစ်တာဆွဲရမှာမဟုတ်တာယူအပူလိုက်ရုပ်နေတဲ့အရာကကောင်းနေလားဟုတ်ပါဘူးအဲဖက်သားကိုကွလွန်နန်းလေပြောချစ်တဲ့ချက်လာအောင်ညီရတဲ့ညီရအောင်ပေါင်းရင်လည်းပေါင်းရင်အောင်ကောင်းတဲ့ကောင်းအကုန်နေပြောလို့မေတ္တာပေါင်းအောင်နော်ကဲဒီအောင်ကောင်းတဲ့တည်းမိတ္တာနဲ့ပြောနေအေးမလားဘူးလားမရပါဘူးခင်ဗျာအဲ့ဒါကိုအနေကကောင်းတဆောက်တာခေါ်တယ်ငါကောလူကောချစ်တယ်ဒီဘာတွေပုံများများလာတော့မှာပေါ့အဘပါရလားနားလိုက်ပြီနော်မင်းတွေးတိုင်းတွေးတိုင်းအေးမကြည့်ဘူးလားမရပါဘူးဒါမှမဟုတ်အတွေးရှိရင်ပြန်ပြောပါဦးတော့တွေးမိတိုင်းမှတ်တယ်တော့အချိန်နဲ့ပြောင်းပြောင်းကြည့်ရတယ်တဏှာရည်ဒီမှာငါဘာတွေဖြစ်သွားသလဲအဆုံးပါလာလားအဆန်လားနိဗ္ဗာန်လမ်းလားလို့ကိုယ်ကမခွဲသင့်ဘူးလားအဲခွဲတယ်ရင်တော့အတွေးရှိတိုင်းအလုံးရှိတယ်မတက်တဲ့ဘက်ကတော့တွေးရတွေးနေမှာပေါ့အလုံးရှိပါမလားရှိပါဘူးဘာပေါက်ပြီလားနဲ့လိုက်ပြီနော်ဒါအဆုံးဒါအဆန်ဒါနိဗ္ဗာန်လမ်းလို့သိတဲ့ဘက်ကတော့အတွေးရှိတယ်အလုံးရှိနေမှာပဲလို့မှတ်ချက်တယ်လေတရားတယ်လေစိတ်ဝင်ရမှာအလုံးရှိတယ်လို့မဲ့ရမယ်။ဟောပေါ့ပြီလား။အဲမသိတဲ့ဘုရားတော့ကိုရဆိုထင်အားလျှောက်သွေးပြီ။ခန္ဓာသူပဲခံမှာပေါ့။ဟောပေါ့လား။ရပြီနော်။ဘုရားကအနေကြီးနော်။ဘုရားအသီးလေးရတယ်အကင်းချုပ်ပြီးဟောရတဲ့ဗိဒ္ဓကရဲ့အနှစ်သာရခေါ်တယ်။ဘုရားရင်ဘုရားရင်ဆုံးမှာတာတစုမကောင်းဘူးနော်။ဘုရားရင်ဆုံးမှာတာမကောင်းဘူး။ရှာ။တွေးနေရတယ်ရတာဘုန်းတို့စဉ်းစားကြပါပြုတဲ့ကံကြောင့်အဟောင်းတတ်တဲ့မနောထီအောင်ပွင့်အောင်မလောင်ဘူးလားမနောပေါ်တာအကောင့်ထဲလားအရေးလားအရ
တတ်တော်ပါလားအဟောင်းလားတည်တယ်လားဆုတ်ကင်ထားလို့ရလားဆုံးသက်တာမှန်နေတယ်ဒါလုံးပြင်းရင်တော့အကြီးဆုံးကုသိုလ်ပေါ့ဗုဒ္ဓတတ်ခေါ်တာပေါ့အဲ့တတိကင်းတော့ဒီကုဘူကြီးတာပေါ့နားလည်မလားအဲ့လိုမဟုတ်လို့ကဲတတ်တော်တယ်လို့ဆက်မယ်ဆိုရင်တပတ်သားချမ်းသာမှုပြောတာကောင်းတယ်တတ်ကြမေတ္တာသာပေါင်းရတော့ဒါဆိုရင်အေးမလားဘူးလားဘုရားရှင်တကူကြီးပြီးကြီးပေါ့အဲ့လိုမဟုတ်လို့ဒေါသမန္တကုလိုညနာလျှောက်တွေ့မရတာဒေါသဖြစ်ပြန်နေတယ်ပေါ်ပြီးကောင်းလားတန်ဆိုရင်တော့ရှုပ်ထွေးပုံပြီးအဆုံးကန်းတော့ဖတ်ကြတော့ဖတ်ပါဘူးလားဒါမလို့မကောင်းဘူးရှောင်ဘုရားရှင်ကိုယ်တော်အတွေ့ရှိရင်အခုဟောတာကအဟောတရားလားအလုပ်ပေးတရားလားဒီမှာသူကမသိတော့ဘုန်းကြီးကအဟောတရားပဲတဲ့အလုပ်ပြီးရမှာပါဘူးလို့ပြောလို့ဒါထက်တင်နေရတာနဲ့လိုက်ပြီနော်တယောက်ခဲနေလဲအလုပ်မရှိဘူးလားရှိပါရဲ့ဗျာအတွေးရှိရင်အလုပ်ရှိတာပေါ့ဒီတတိကြီးကအလုပ်ပြီးနေဘူးနားလည်ပြီလားရပြီနော်ခင်နာရအောင်လုပ်ရှိရတာနော်ဒီကနေ့ဘုရားရှင်ဟောကြားဆုံးမတော်မူတဲ့အတိုင်းမကောင်းမှုရှောင်ကိုယ်တော်တည်းကိုဒီကဲပြီးအောင်ဖြည့်တတ်ဗလားဖြည့်တတ်ပြီနော်ညများဖြည့်ကြပါဖြည့်ဖြည့်တတိပြောင်းလာမယ်ဆွေရည်များလာမယ်ဆွေရည်များရင်များတော့စိတ်ကညှိုးတယ်မပြီးနိုင်ဘူးလားတကူကြည့်ပါလိမ့်မယ်မတည်ခင်မှာစိတ်တိုင်းကြစိတ်တိုင်းကြပြည့်စုံဒီမှာချမ်းသာတဲ့အပြည့်မေညာပူညာမှာဆောင်းနိုင်ပြီအရတ္တမေဖို့တိုင်းပေါင်းမြောင်၍ဣလင်တာကုန်ခန်းလျေဇာတိမလာခန္ဓာဖြတ်သိမ်းငြိမ်းနိုင်ကြပါစေ ဘုရားရှင်ကိုငားမအောင်မြင်ဘုရားရှင်ကိုနဲ့ပူတော်ရအောင်နော်ပြီးပြီပါပဲဖဲကြီးကြီးကုန်နေပေါင်းပြီးနှလုံးသွင်းကြတာနော်ဒီနေ့မှတကယ်အေးပြီးတော့တကယ်ကြီးကြီးလာအပေါ်ပေါ်ပါကြတော့ကြအောင်နော်အမှန်အောင်မင်းဖယားရှင်ကိုဒီလေးမြန်လို့သင်ခေါ်ပါYeah.
Phải nay và sau Bye. Thank you, Pia.